ဒီလိုမျိုးစတဲ့နော်ဒီနေ့ကစတဲ့ကမှာတရားရဲ့ပန်ရှင်ဖြစ်တဲ့ဘုရားရှင်အားနမောတသုံးညီညွတ်ဆိုပြီးတော့ရှိကိုပူဇော်ပို့မြော်မှရှခရောကြပါစို့နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တတရားသူတရားနာများအားလုံးမင်္ဂလာပါဒီနေ့2024လပိုင်း16ရက်မနေ့ကသင်္ခေတကိုပြန်ပြီးပြောရမယ်ဆိုရင်တော့တရားမဲ့အရာရဲ့ဆောင်ရမယ့်အရာရဲ့ရှောင်ရမယ့်အရာရဲ့ပေါ့နော်ဒီတရားမှာကဉာဏ်က3မျိုးရှိတယ်ဆိုပြောခဲ့ပြီဒီအကျိုးလိုချင်တာလည်းဉာဏ်ပဲကုသိုလ်လုပ်တာကောင်းတဲ့အကြောင်းဖြစ်တဲ့အတွက်ကောင်းတဲ့အကျိုးရမယ်အကျိုးလိုချင်လို့လုပ်တဲ့ဉာဏ်လည်းပဲဉာဏ်ပဲနဲ့ကျိုးစားတာသူကအကျိုးရမယ်ဆိုတာသိပြီးသားအကြောင်းကောင်းမှအကျိုးကောင်းမယ်ဆိုကြကိုသိပြီးကျိုးစားအဲ့ဒီခုကိုကမ္မသက္ကတမာဒိဋ္ဌိလို့ခေါ်တယ်ကမ္မသက္ကတကမ္မကံဒီတာနဲ့သက္ကကိုယ်ပိုင်ဥစ္စာနေနဲ့တရှိပြီးတော့တမ္မာမကံကဒိဋ္ဌိပြီးပြီးလောရမယ်လို့တဲ့ကမ္မသက္ကတတမ္မာဒိဋ္ဌိပြီးတော့နံပါတ်3သူကတော့လူချင်းလို့တောင်ပေါ့အကျိုးမလို့ချင်းဘူးပြီးတော့အကြောင်းကောင်းတာလည်းမလို့ချင်းဘူးအကြောင်းဒီအကျိုးကိုဖြစ်စေတတ်တာမဟုတ်လို့အကြောင်းနဲ့ပတ်သက်ပြီးကောင်းအောင်လုပ်လေလေအကျိုးကကောင်းလေလေဆိုတာတမ္ပရာရှိတဲ့တွေ့သူကအကြောင်းလည်းသိတယ်အကျိုးလည်းသိတယ်ဒါပေမဲ့လူချင်းတော့မဟုတ်ဘူးလွတ်ချင်လို့တဲ့ဒါကလည်းဆိုတော့ခန္ဓာကင်းဖြစ်တဲ့နိဗ္ဗာန်ကိုရောက်ချင်တာတမ္ပရာကလွတ်ချင်တာတဲ့ဒါကြတော့သူကဝိပဿနာတမ္မာဒိဋ္ဌိခေါ်တယ်ဝိပဿနာတမ္မာဒိဋ္ဌိတမ္မာဒိဋ္ဌိတော့တမ္မာဒိဋ္ဌိပဲမတူတဲ့ချက်ကတန္တရာလင်မဲ့တမ္မာဒိဋ္ဌိနဲ့တန္တရာလွတ်မဲ့တမ္မာဒိဋ္ဌိတနည်းဆိုရင်လောကီနဲ့လောကောအဲဆိုရင်အကျိုးအကြောင်းအကျိုးတည်တဲ့ပုဂ္ဂိုလ်လည်းပဲလူလိုက်ရင်ကုသိုလ်လုပ်တာပါပဲအကြောင်းတည်တဲ့ပုဂ္ဂိုလ်လည်းပဲအကျိုးရမယ်ဆိုတိလို့ကုသိုလ်လုပ်တာပါပဲတဲ့ဒီပုဂ္ဂိုလ်ကကုသိုလ်လုပ်တာကြတော့တာမန်မဟုတ်ဘူးဝိပဿနာတမ္မာဒိဋ္ဌိလို့ပြောလိုက်ပြီဆိုရင်ဒါနသည်လောဘကိုတတ်တယ်သီလသည်ဒေါသကိုတတ်တယ်ဘာဝနာသည်မောဟကိုတတ်တယ်အဲဒါဒါနကုသိုလ်လုပ်တဲ့အခါမှာငါမှလောဘသိတယ်ဆိုတာသူသိတယ်လောဘရှိတယ်အဲ့လောဘရက်နေတယ်သိတယ်လို့သူသိတယ်ပြီးတော့ဒေါသရှိမှသိတယ်ဒါပေမဲ့သီလကိုစောင့်တည်လိုက်တာနဲ့ကြိုင်နဲ့ငါမှဒေါသရှိလို့မရဘူးမေတ္တာရှိရမယ်။သူပြောင်းသွားတာ။အဲဒါသီလယူတာဒီဒေါသတတ်ဖို့ဘာဝနာပွားတာဒီမောဟတတ်ဖို့ဆိုတဲ့အတိနဲ့လုံးတဲ့ပုဂ္ဂိုလ်ကလွတ်တယ်။ဘာလွတ်တာလဲ။အကြောင်းလွတ်အကျိုးလွတ်အဲ့ဒါကိရိယာပဲလေ။အဲ့ဒါဉာဏ်ဒါသိရမယ်။သိရမယ်ချက်မှာတစ်ခုပဲသိပါ။လွတ်ချင်လို့လွတ်တာ။တန္တရာလွတ်ချင်လို့လွတ်ရင်တန္တရာချက်မှလဲတယ်ဆိုတာမှအကြောင်းအကျိုးကောင်းပြီးသားဖြစ်တယ်။ဒါကြောင့်သိရမှာချက်ပြီးတော့နဲ့ဆောင်ရန်သူကအပမညာလို့တော့မယ်အပမညာသူကဆောင်ရမယ်ဆောင်ရန်အဲဒီလိုဆိုတော့လူဆိုရင်လူထက်တန်းကြဖို့နတ်ဆိုရင်နတ်ထက်တန်းကြဖို့ရှင်ဗျာနတ်မှာထက်တန်းကြတာရှိတာပေါ့တရားမင်းဆိုတာစတုမာရီနဲ့တာဝရတာနှစ်ခုကိုအထောက်ပါတယ်ပုံတိုင်းမှာနာမည်ကြီးတွေရှိတယ်အဲ့ဒါနာမည်ကြီးရှိတယ်လို့နတ်တိလည်းမရှိဘူးရှိတာပေါ့ကွာချာတာအဲ့ဒါအပမညာပါတဲ့ပုဂ္ဂိုလ်ကဆောင်းရဆိုရင်လူသမဟုတ်နတ်လူဆိုရင်လူမြင့်
လူစင်တန်းရှိတယ်တဲ့နတ်ဆိုရင်လည်းမြင်နတ်စင်တန်းရှိတယ်တဲ့ပြီးတော့အပမညာမှာဦးဇင်းတို့ကရုဏာမုဒိတာပါနေတာဖြစ်ပြီးသားဆိုတော့မေတ္တာဥပက္ခပါတာဖြစ်တဲ့အတွက်ဗြဟ္မာဆိုတဲ့ဗြဟ္မာစင်တန်းရှိတယ်အပြမမှန်စင်တန်းရှိတာပဲမဟုတ်လားလို့ပြီးမှန်ပါတယ်ဒါပေမဲ့ဗြဟ္မာပြည်က20ထက်မှဒီဥပမာဆိုပါတော့အောက်ဆုံးဗြဟ္မာ3ပုံရှိပါတယ်ပရမဇန်3ပုံခေါ်တာပေါ့နော်ဗြဟ္မာပါရိသေဇာဗြဟ္မာပုရောဓာမဗြဟ္မာအဲ့ဒီမှာဒီမဲ့တပုံတည်းမှာတော့မှဒီသူရေဆောင်ရံနဲ့ပတ်သက်ပြီးပြည်စုံတော့လုပ်တဲ့ဗြဟ္မာတွေဆိုရင်မဟာဗြဟ္မာအုတ်ချိုရတဲ့ဗြဟ္မာဖြစ်တယ်အလလက်ဆိုရင်သူကဘာဖြစ်မလဲဆိုတော့ဗြဟ္မာပုရောဟိတာပညာရှိအကြံပေးဖြစ်တယ်တဲ့အဲ့လိုမဟုတ်ဘဲနဲ့ပြည်စုံမမရှိဘူးဆိုရင်ဘာဖြစ်မလဲဆိုတော့ဗြဟ္မာပါရိသေဇာတဲ့ပရိသတ်ပြည်သူနည်းနဲ့ပဲရှိတယ်တဲ့အဲ့ဒါလူပဲဖြစ်ဖြစ်နတ်ပဲဖြစ်ဗြဟ္မာဖြစ်ဖြစ်ဆိုရင်လူစစ်တမ်းပြရမယ်နတ်စစ်တမ်းပြရမယ်ဗြဟ္မာစစ်တမ်းပြရမယ်ဆိုရင်ဆောင်ရရှိတာကိုဆောင်ရမယ်ပြီးတော့တော့ကဝိရတိအဲ့ကျတော့ရှောင်းရံသူဘာပြောမှမဟုတ်ဘူးတကယ်ကသူကအပယ်တကားပိတ်ဖို့တစ်စိတ်သွားပြီအပယ်တကားပိတ်မှာလူနဲ့ဗြဟ္မာဖြစ်မယ်လူနဲ့ဗြဟ္မာအစင်တန်းရှိမှဥပဒနာဓမ္မတွေဒီနိဗ္ဗာန်ရမယ်အဲ့ဒါမှလူတိုင်းနဲ့ဗြဟ္မာတိုင်းနိဗ္ဗာန်မရဘူးအစင်တန်းရှိတဲ့လူမှအရိယဖြစ်မယ်အစင်တန်းရှိတဲ့နတ်မှအရိယဖြစ်မယ်အစင်တန်းရှိတဲ့ဗြဟ္မာမှအရိယဖြစ်မယ်ဘယ်လိုစနစ်ရှိလဲဆိုရင်ဉာဏ်ထဲမှာလွတ်ချင်တဲ့စိတ်နဲ့လွတ်တဲ့လူတွေနဲ့ဗြဟ္မာတွေကသာနိဗ္ဗာန်ရောက်မှာတဲ့အဲ့ဆိုရင်အကျိုးနဲ့ကြည့်မှဆိုရင်မရဘူးရပါပဲလူလည်းအကျိုးရှိတဲ့အတွက်လူဖြစ်တာပဲလေနတ်လည်းအကျိုးရှိတယ်နတ်ဖြစ်တာပဲဗြဟ္မာလည်းအကျိုးရှိတယ်ဗြဟ္မာဖြစ်တာပဲဘာဖြစ်လို့ဆိုတော့အကြောင်းရှိလို့အဲ့ဆိုရင်သာသနာနဲ့တွေ့ကြုံတဲ့ကာလမှာဝိပဿနာသမာဓိကြီးနဲ့လောက်တာဝိပဿနာဆိုတာဝိဆိုတာကအနိစ္စဒုက္ခအနတ္တပဿနာကသိတယ်ကိုလိုတဲ့ကိုယ်သူပဲဖြစ်ဖြစ်ရလာမယ်အကျိုးပဲဖြစ်ဖြစ်မမြဲဘူးမမြဲတဲ့ຢာကိုတန်းတန်းနေတာယူနေလို့ပေါ့အဲ့ဒါစဉ်းစားကြည့်လူဖြစ်နတ်ဖြစ်ဗြဟ္မာဖြစ်တန်းတန်းတာလည်းပဲမမြဲတဲ့ຢာကိုတန်းတန်းနေတဲ့ပုဂ္ဂိုလ်တရားကကမ္မတက္ကတာကံရှိတယ်လို့သူယုံတာဒါပေမဲ့ကံကမမြဲဘူးဆိုတော့သူမသိဘူးတဲ့ကံမမြဲဘူးဆိုတော့မသိတဲ့ပုဂ္ဂိုလ်တရားကံကိုတန်းတန်းနေသေးတယ်လူနဲ့ဗြဟ္မာဖြစ်လူဆိုရင်လူသေးသေးနဲ့နတ်ဆိုနတ်သေးသေးနဲ့ပြောရဆိုဗြဟ္မာသေးသေးနဲ့အဲ့ဝိပဿနာသမာဓိတိကြတော့အဲ့လိုမဟုတ်ဘူးလူဆိုတာနတ်ဆိုတာဗြဟ္မာဆိုတာမရှိဘူးအနိစ္စဒုက္ခအနတ္တပဲရှိတယ်အဲ့ကြောင့်အကြောင်းကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တရားတွေအကျိုးဖြစ်တဲ့လူနဲ့ဗြဟ္မာဘာမှမထူဘူးအဲ့ကြောင့်လူပြည့်ကျင်တဲ့ပြည့်ကျင်ဗြဟ္မာပြည့်ကျင်လို့လုပ်တာမဟုတ်ဘူးလူနဲ့ဗြဟ္မာမဖြစ်အောင်အဲ့ဒါကိုပြောလိုက်တော့မအိုးမနာမသိအောင်တစ်ချက်ပဲဟုတ်ပြီနော်အဲ့ဒါဉာဏ်နဲ့မှလို့တစ်ချက်ယူမယ်ဘာလို့လို့အဲ့ဒါလို့ချင်တဲ့ဉာဏ်ပြီးတော့ဆောင်းရနှစ်ပါးဂရုဏာမုဒိတာကုရနဲ့ထူတာပြီးတော့ဝိရတိရှောင်းစရာတမ္မာဝါစာတမ္မာကမ္မတာတမ္မာအာဇီဝဟုတ်ပြီအခုရထားတဲ့ကံရဲ့အကျိုးကိုအတိတ်ကလုပ်ခဲ့တဲ့အကြောင်းကိုသိမြင်ကြည့်အောင်နောက်မှဘလောက်အကျိုးပြည့်စုံတယ်လဲဆိုတာဒီမှာနော်ကိုယ်တို့လုပ်ပြီးဆို6ချက်ပြရမှာတော့ပြရမယ်ဆောင်းရမယ်ရှောင်းရမယ်ပြရမှာကတစ်ခုပဲဒီဆောင်းမှာက2ခုဒီနံပါတ်ပါဝိဒါရှောင်းမှာက3ခုဟုတ်ပြီနော်6ချက်ပြည့်မှနေနိုင်အောင်6ချက်မပြည့်နေနိုင်တော့မလွယ်ဘူးအဲ့ဆိုရင်ကြည့်ချအောင်ငါတို့ကလူဖြစ်နေပြီဘယ်လိုတန်စားခြင်းမှာကုသိုလ်အကြောင်းကြောင့်ရတဲ့အကျိုးတွေရှိနေတယ်လဲဆိုတော့ပြန်ကြည့်ဖို့လိုတယ်ပြန်ကြည့်မယ်ဆိုရင်လူနဲ့ဖြစ်စေတဲ့အကြောင်းတရားကိုကြည့်အဲ့ဒါစိတ်ပဲအဲ့ဆိုရင်ကြည့်မယ်ဒီစိတ်ပါဉာဏ်ရှင်ပြီးတော့သူများမခံဉာဏ်မှာ1 2 3ပါအစင်မြင့်ဆုံးเนาะပြီးတော့2စိတ်ပါဉာဏ်ရှင်သူများခံ3စိတ်ပါဉာဏ်မရှိသူများမခံ
လေစိတ်ပါဉာဏ်မရှိရင်သူများခိုင်ငါစိတ်မပါပြီးဘက်ခါဖြိုးရမို့လို့ရင်ကြီးမှုမို့လို့သူများလောက်တာမို့လို့ဒီလိုဆိုတာတဲ့ရင်ကြီးမှုပဲဦးစားပေးတာမျိုးပေါ့နော်ဉာဏ်ရှင်သူအတဲ့နဲ့တော့ဉာဏ်တော်မျိုးပြီးတော့မခိုင်6စိတ်မပါဉာဏ်ရှင်သူများခိုင်ပြီးတော့စိတ်မပါဉာဏ်မရှိသူများမခိုင်ပြီးတော့စိတ်မပါဉာဏ်မရှိသူများခိုင်ဒါဘဝပဲကိုဘာစိတ်ထားခဲ့လဲဆိုတာကိုကြည့်ပြီးတော့ဒီတော့ထည့်ကြည့်မယ်ဒါပေမဲ့ချက်လက်ပြည့်စုံမယ်နော်ဒီမှာပြောတာဉာဏ်ရှင်တယ်မပြောတာဆောင်းတာရှောင်းတယ်သူကမထက်တာဘူးဒါကြောင့်ဆောင်းဉာဏ်တစ်ခုပါမယ်နေ့ကဉာဏ်နဲ့ဒီဒါဆောင်းပြီးတော့သုံးကရှောင်းပါမပါကြည့်အောင်နော်အခုဘောတခုရစေတာကိုကြည့်မယ်စိတ်ပါဉာဏ်ရှင်သူများမခံတာစိတ်မြင်ဉာဏ်ရှင်တယ်စိတ်ပါတယ်သူများမခံဘူးစိတ်ပါမခံတာကကံဉာဏ်ရှင်တာကဉာဏ်ကံရောဉာဏ်ပါအဆင့်မြင့်တယ်သူ့ပါလို့ဆိုတီးထိတ်လို့ပြောတော့တီးထိတ်ဘာလို့လဲဉာဏ်ပါလို့အာမောဟဆိုတဲ့ဉာဏ်ပါရင်အလောဘပေးခြင်းကမ်းခြင်းနဲ့ကိုညည်းခြင်းနဲ့အာရောသာမေတ္တာပြည့်တယ်တဲ့အဲ့ဒီအချက်နဲ့ပြည့်စုံမှတိဟိတ်တော့ပေးခြင်းကမ်းခြင်းစိတ်ရှိတာမှန်ပေမဲ့ပုဂ္ဂိုလ်ရွေးချက်နေအောင်မယ်ဆိုရင်ချစ်တဲ့သူပဲပေးနိုင်တယ်မချစ်တဲ့သူမပေးနိုင်ဘူးဆိုရင်မေတ္တာမပါဘူးမေတ္တာမပါအာရောသာမရှိဘူးအဲ့ဒါကိုသုံးဖို့ပြောမယ်အလောဘအာရောသာမောအလောဘကပေးခြင်းကမ်းခြင်းတာအာရောသာကချစ်ခင်တာအမောကသိနေတာသိတာမသုံးချင်တော့ဒီအကျိုးလိုခြင်းလို့နှစ်အကြောင်းသိလို့သုံးအကျိုးအကြောင်းမလိုခြင်းလို့အချက်သုံးချင်တော့ဒါပေမဲ့ဘလို့ဖြစ်ဖြစ်သိတာဖြစ်တဲ့အတွက်ဉာဏ်ရှင်တာပဲအဲ့ဒါသူ့ကိုဘာတီးလို့ပြောတာလဲဒါပေမဲ့တီးပုဂ္ဂိုလ်ရဲ့နိဗ္ဗာန်ရောက်တာမဟုတ်ဘူးလူနဲ့ဖြစ်တဲ့ပြမဖြစ်တဲ့နိဗ္ဗာန်ရတယ်ဟုတ်ပြီလူနဲ့ဖြစ်တာကတစ်ပြမဖြစ်တာကနှစ်နိဗ္ဗာန်ရောက်တာကသုံးအဲ့ဆိုစစ်ကြည့်ကြအောင်နော်ချိန်ပါလို့ရေးပေးမယ်ရေးမယ်ဆိုရင်နေရာမဆက်လို့ကြည့်မယ်နော်ဒီမဲ့အကျိုးလူတဲ့ဉာဏ်အဲ့ဒါကိုတစ်လို့မှတ်ထားနော်ဒါဆိုပြောခဲ့ပြီးတစ်အကျိုးလူတဲ့လူချမ်းသာနှစ်ချမ်းသာဖြစ်ခြင်းတယ်ဒီဘဝမှာဆင်းရဲတယ်ဗျာနောက်ဘဝကျချမ်းသာခြင်းတယ်ဒါကြောင့်ဒါနလုပ်တယ်ဒီဘဝမှာယောဂများတယ်ဗျာနောက်ဘဝကျယောဂကင်းခြင်းတယ်သီလဆောက်တယ်အဲ့ဒီပုံကိုယ်တွေကျိုးလူလောက်တာဖြစ်တဲ့အတွက်သိရောသိတယ်ဒါပေမဲ့နိဗ္ဗာန်ရောက်တဲ့ဒီခန္ဓာကင်းတဲ့သူမသိဘူးတကယ်ပြောရင်ခန္ဓာရှိလို့ဒုက္ခဆိုသူမသိတဲ့အတွက်အကျိုးပဲလိုလာတာမလို့သူဒီလူနဲ့မျိုးပဲဖြစ်ခွင့်ရှိတယ်အကျိုးလိုတဲ့ပုဂ္ဂိုလ်တွေဆိုပါစို့ဗမာတော်များမရှိလို့မလို့လို့မရှိအတိတ်ကမလို့ဒီဘဝမှာဆင်းရဲတဲ့ပြောဒီဘဝမှာဆင်းရဲတာမှန်တယ်ချက်လို့ရင်နောက်ထပ်ဆင်းရဲအောင်မှာသူကအကျိုးကိုပဲသူကတက်တက်ပြောနေတဲ့ပြောပဲမရှိလို့မလို့ဆိုတဲ့စကားကိုသုံးတဲ့နေရာမှာလေဘာမရှိတာပြောတာလေဒါကိုသိဖို့လို့တကယ်တတ်တာတရားမရှိလို့မလို့တာပစ္စည်းမရှိလို့မလို့တာမဟုတ်ဘူးချမ်းသာတဲ့လူတိုင်းလူတယ်လို့မထင်နဲ့ပြီးတော့ချမ်းသာတဲ့လူတိုင်းလူတာတောင်မှလေလူတော့လူတာမဟုတ်ဘူးကိုအကျိုးလူတလောက်ပဲလူတာသူများလူတလောက်ကိုမလူဘူးအဲ့ကြောင့်မရှိလို့မလူဆိုမရှိလို့ဆိုပါတတ်တတရားမရှိလို့မလူတာကဒါနမလုပ်တာတတ်တာမရှိလို့ဒါနမလုပ်တာပြောတာပစ္စည်းမရှိလို့မဟုတ်ဘူးဦးဇင်းတို့ဒါနလုပ်တဲ့အခါမှာသင်ပေးမယ်မလုံးနဲ့စရာတစ်ခုမှမရှိဘူးဥဒ္ဒကစေတနာဘိကဝေကမ္မဝရမိစေတနာပါရှိပြီဆိုရေတစ်စက်ကိုခတ်ပြီးလူလဲဒါနဖြစ်တာပဲခက်တာက
Any low dana nepatali, no matter that time she. So you see, Yashima Dana Loya, Jonjia, I am a Shilo Meluza, that time a Shilo, Dana Noda. You see, Mishilo Dana Noda Mohu. You see, Mishile, yet Luluya ready. Ah, she may change her family. Ah, Lugu Meduya, Yada, oh. Did I mean that Gorama Piama picking the Kasson Lagi need Jan Kalama. Body being tea and body at that time may look near the amigo, Peter Chima. Or tears of it, yea, the Madia. Piano reading. You like that, tears of that, Ponia, Parais and Yoda. Yeah, see my chilling. Oh, but look, cut the quadria. Luzan is a chit up. But Chimam the woo. You clearly him and she said on outside kids. But Chimam the Ugu Yalo. Daja of the Napa, Uga. The number of hours about it. Say Shindwa, and not that other boy. They are nominally say Shin to Dwara. I don't know who is Yendula. But Machine is imaging. She bought Bams of Luluya. And there's all Ula Yala Valley. As a Tata Machilo, Nuna. Obina, a Huji. Lu net. Luchana Chana Logino, who Pimaka Shala PC. Oh, I think what Maru Dana naked. Diwama, Senior, they get Dana Nera, that Nelu Dana Nera, that I mean Dana Nera. Lava, Mabuna, Mabuna, Bubu, I won't think it. Obina, as a Jew Lugin, say the Lunena. We don't have a name. A job, comma, a two county, a job. Come Miano, come on Julie, come Jew, connect his name. Come at Julie, come at Tiginess, come home Miano, come home Miano, come on Juzan. Oh, come on Juzan, Would he Luna Peter Liam, a similar Luna, essentially Luna, to who? Up in your palm, we already bombers, I did do all day. Someone to move. Kids got an amazingly wanted. Then I mean, when you chop. Did I mean? I will send them a kid. I don't look it. That's what did I mean? Nami did it. A good cheap go. Say bar, and mention to me what kind of that. Can't find a son of my teeth as on my do a second of you. A bit of Fonzia, Machika, Kume Michiru, Truman Michiru, Uko Joa, Canada. Who be a meeting? Block a Keleswa. We don't show them machine way, could show them every time I was at the Mazi or Michigan, a young unquote Jaya. Louis just a German Shida, call it Judy, who a piece of the Pogovia. How much of them who call it to a piece of the Jaya? Oh, say by Yanshin to me our country. Yes, so be mellow. A Joe Lugin near the Hua, immediate. Sound young shaman to number, to a Lugina jewelry. I don't know never came there. Now, the bad nigger, nay. You a town be a bit of it. Sounds a less sound, I shall there, showers of the Babu. Jemma. Yeah, never don't get it. So, Lugi in that gym, you might be, oh, nothing, more than the even would go. Then you say, no machine logo that would another than no killing a dollar that would the last habit. No killing them more that would found a bottle of the over. Never that busy old business with Yahu. Near my woman, a business of the car. Oh, as a one, yes, she's about chat on yet. And a tea, hey. I don't hear to my bees only remember. Lu never kissed it. A thing you. Yama Pizzi at the you. They were cheaply named at the you. What as Robia, Timatilem Sui Zayamati can be on the behavior, that can be on that. Can Tara Tara Yeah, Gine, the Marimeahu, Bayali Maro, so can you ever go there? Zayas a John Shigo. Oh,
ဇန်နဲ့ရတဲ့ပုဂ္ဂိုလ်တွေကမဲ့ဖို့ရစချင်မရှိဘူးဒါပေမဲ့လုတ်ချင်တဲ့စိတ်နဲ့လုတ်တဲ့ပုဂ္ဂိုလ်မဲ့ဖို့ဒီမှန်ပြီးကုသိုလ်လုပ်တယ်ဆိုရင်ကံလည်းကောင်းတယ်တရားကျင့်ရင်ဇန်လည်းရတယ်မဲ့ဖို့လည်းရတယ်အဲကြောင့်အချက်3ချက်ပြောထားတယ်အဲဆိုလူတိုင်းနိဗ္ဗာန်ရမလားဆိုလူတိုင်းနိဗ္ဗာန်ရလူတိုင်းကံကောင်းတယ်အခုကြည့်လိုက်လောကမှာလူချမ်းသာတွေလူစင်ပြေတွေများရတယ်အဲ့ဒီလူချမ်းသာလူစင်ပြေတဲ့ပုဂ္ဂိုလ်အားလုံးဒီဒေတာဝင်ပြီးတရားကျင့်နေတာမဟုတ်ဘူးဆင်းရဲတဲ့ပုဂ္ဂိုလ်တရားကျင့်တာပဲချမ်းသာတဲ့ပုဂ္ဂိုလ်တရားကျင့်တာပဲတရားကျင့်တဲ့ပုဂ္ဂိုလ်ကတမာတိမရဘူးတမာတိရတဲ့ပုဂ္ဂိုလ်ကမဲ့ဖို့မရဘူးတူဘူးခင်ဗျအဲ့ဒါလို့ဆိုတော့ကုသိုလ်ကိုလုပ်တဲ့အခါမှာလေလုပ်လိုက်ပါ3 in 1အကျိုး3ခုဒီလူနဲ့ဆိုတဲ့အကျိုးကတခုဒါကာမကုသိုလ်ခေါ်တယ်မြမဆိုတဲ့အကျိုးကတခုဒါရူပအရူပကုသိုလ်ခေါ်တယ်နိဗ္ဗာန်ဆိုတဲ့အကျိုးကတခုဒါမဲ့ကုသိုလ်ခေါ်တယ်မဲ့ကုသိုလ်တွေမှတ်ပြီးတော့ဘယ်လိုလဲပြောပြီးသားဝိပဿနာတမ္မာလေးကြည့်နိဗ္ဗာန်လိုချင်တဲ့စိတ်နဲ့လုပ်တယ်နိဗ္ဗာန်လိုချင်ဆိုတကယ်တော့အကုသိုလ်ကုန်နေတဲ့စိတ်နဲ့တော့ကုသိုလ်မလိုချင်ဘူးအာရှင်ရလည်းနောက်ပြီးတော့ကုသိုလ်လုပ်မှာကုသိုလ်လိုချင်မှာလိုချင်တယ်ဆိုအဲ့ဒါတဏှာပဲဟုတ်ပြီနော်အဲ့ဒါသူ့အကြောင်းတရား3ချက်ရှိတယ်တိဟိတော့တိဟိပဲဒါပေမဲ့ဒီမှာကြည့်အပေချာနိုင်တဲ့တိဟိပြီးတော့တန္တရာလည်းမဲ့တိဟိတန္တရာလုံးမဲ့တိဟိဆိုတော့3မျိုးရှိပါတယ်ဒါဓမ္မလို့လို့ရှိရင်ပါပြီးတော့ဆောင်တဲ့ရင်တဲ့ဒီလူဟာလူချမ်းသာနတ်ကနတ်ချမ်းသာလူကလူစင်တန်းရှိတယ်နတ်ကနတ်စင်တန်းရှိတယ်ဒီမှာလည်းဒီမှာစင်တန်းရှိတယ်မဲ့ဖို့ရတာလည်းစင်တန်းရှိတယ်မတူဘူးခင်ဗျာသုဘဗုဒ္ဓဆိုတဲ့လူနာလည်းမဲ့ဖို့ရတာပါပဲဒါပေမဲ့ဒီကရုဏာမုဒိတာခေါ်တဲ့အပ္ပညာနှစ်ပါးမပါတဲ့တွေ့တတော်သားဘဝနဲ့မဲ့ဖို့ရတယ်။အော်ရှင်နရုဒ္ဓမဲ့ဖို့ရတယ်။မဲ့ဖို့ရတာချင်းတူတူအပ္ပညာပါရာချင်းမတူဘူးကရုဏာမုဒိတာပြီးတော့သမ္မာဝါစာသမ္မာကမ္မနာသမ္မာဇီဝပါရာနဲ့မတူဘူးတဲ့။အော်ဒါဆိုရင်မဲ့ဖို့ရတာချင်းတူရမယ်။ပုံစံခန္ဓာချင်းမတူတာကရှောင်စရာဆောင်းစရာကွာလို့တဲ့။ကိုကိုပေးကြည့်။မဲ့ဖို့ရကျင်တာဟုတ်ပါပြီ။တတော်သားဘဝနဲ့ရကျင်တာလားဆင်းရဲသားဘဝနဲ့ရကျင်တာလားသို့မဟုတ်တာမန်လူဒန်းသားဘဝနဲ့ရကျင်တာလားသို့မဟုတ်လူချမ်းသာဘဝနဲ့ရကျင်တာလားသို့မဟုတ်အာနာပြည့်စုံပြီးတော့ချမ်းသာတဲ့ဘဝနဲ့ရကျင်တာလားမေးကြည့်တတော်သားလည်းမဲ့ဖို့ရတာပဲသုဘဗုဒ္ဓသုဘဗုဒ္ဓတော့တတော်သားပြီးတော့တာမန်လည်းလို့သမားရကန်တဲ့ကျက်ကတဲ့တာမန်ယူရအလုံးသမားပဲမဲ့ဖို့ရတာပဲအော်ချမ်းသာပါကြည့်မယ်ဒီတာလူချမ်းသာကြည့်ရနိုးလို့သူကချမ်းသာတဲ့ပြင်အာနာရှိတာသူကကီလေဟုတ်တယ်မလားကိမနာတော့ဘပုရုနဲ့ပြောလို့အများကြီးပဲသူကချမ်းသာအာနာကြည့်အကုန်လုံးပဲပေါ်ရတဲ့လူတွေပဲလူတွေကနားလဲတယ်ဘာဖြစ်လို့လဲဥစ္စာရပြမယ်ဆိုရင်သုံးမှနေကြချင်တယ်သူတို့ကတော့မရှိဆိုတဲ့စကားမကြားဘူးပြီးတော့အာနာလည်းကောမလုံးနဲ့အာနာပြောပြနေတယ်သူတို့ကမင်းသားဆိုတာတမန်ပုဂ္ဂိုလ်မဟုတ်ဘဲနဲ့တာကိတဲ့မှာတက်ကြတဲ့ပုဂ္ဂိုလ်ကြီးဒီဝလာတို့နဲ့ level 2ချီအာနာတို့နဲ့ level 2ဘကုတို့ကိမလာတို့နဲ့ level 2ချီအာနာအပြည့်ရှိတယ်ချမ်းသာတာပြောနေတယ်မရှိဆိုတဲ့စကားမကြားဘူးတဲ့ကိုကြတော့ရှိတယ်ဆိုတဲ့စကားမကြားဘူးအတူတူကြည့်အဲ့ဒါပြန်ပြမယ်နော်ဒီညအဲ့ဒီညကနံပါတ်3လွတ်ချင်တဲ့စိတ်နဲ့လုပ်ခဲ့တဲ့ညတိနဲ့ပါပြီးမဲ့ကြည့်ကံကောင်းစေတဲ့ဆောင်ရရှောင်းမပါရင်တရောင်းသားဘဝနဲ့လည်းပဲလက်ပေါ်ရမှာပဲ။သို့မဟုတ်ရကတ်တဲ့ဘဝတာမန်လက်လုံးလက်တန်းစားဘဝနဲ့လည်းပဲလက်ပေါ်ရနေတာပဲ။အော်ဝိသခါလို့ချမ်းသာတဲ့ဘဝနဲ့လည်းလက်ပေါ်ရနေတာပဲ။နုရုဒ္ဓလို့ချက်လက်ချက်နဲ့အာနာလိုက်ရှိတဲ့ဘဝနဲ့လက်ပေါ်ရနေတာပဲ။ကြိုက်တာကိုရွေး။ကြိုက်တာရွေးဆိုရင်ဒီမကြည့်လောက်တာကိုတိတိကျလောက်ရတယ်။ကိုကနုရုဒ္ဓလို့အာနာပြည့်စုံပြီးဒီစဥစ္စာချမ်းသာတယ်ဒီလက်နဲ့ကြည့်လိုက်နုရောဆိုတာ၄ကြည့်ရအောင်လှပါတယ်
ဘာဖြစ်လို့လဲဒီမတိလာပြည့်စုံတာလေတမောစာတမကမ္မတမောစီကတိလာပြည့်စုံခန္ဓာကိုယ်ကလာတော့နေတယ်အပဲမကြောက်ဘူးခန္ဓာလွှမ်းရင်လည်းအစင်တန်းရှိလို့ဖြစ်တယ်ဒီလိုကြီးဆောင်ရအပဲမညာတစ်ပါးရှိတယ်ပဲအစင်တန်းရှိတာအာနာအပြည့်ရပြီးတော့ဒီစိုးဆိုတာအပြည့်ချမ်းသာပြီးတော့မကြည့်ဉာဏ်ထဲမှာနံပါတ်တော့သူပဒနာဉာဏ်ဖြစ်တဲ့အတွက်မက်ကိုရတာကြိုက်တာကိုယူရမ်းတော်မလို့နဲ့လို့အခုသင်တဲ့တက်ပုဂ္ဂိုလ်အားလုံးဒါနလုပ်ခုတယ်ကိုယ့်ကိုပြန်မေးကြည့်ရှင်လူရလို့ဖြစ်ချင်တာမှန်ပေမဲ့ရှင်လူရစိတ်ချဘလို့ပြင်ပြီးလုပ်ရဖို့မသိဘူးပြီးတော့ရှင်လူရဉာဏ်ဘလောက်တိကောင်းပြီးတော့ကုသိုလ်ဘလို့ပြင်တော်ဘလို့သိပြောကြည့်6ချက်ရှိတယ်နော်ဒီဉာဏ်ကပါဝိပဿနာတဲ့ကုသိုလ်ကျင်တော်ကိုခန္ဓာကင့်တဲ့နိဗ္ဗာန်ကိုညွှန်နေတာဆိုလိုတာကအကုသိုလ်ကုန်နေတာနှစ်ဆောင်ရင်ကရုဏာမုဒိတာကုလဲကုတယ်ထူလဲထူတယ်3ရှောင်းဉာဏ်သီလပြည့်စုံတယ်အာဇီဝတမကသီလတမဝါစာတမကမ္မတတမစီဝပြည့်စုံတဲ့အတွက်ရတဲ့ခါမှာလူရတဲ့လူပဲဝိသခါတဲ့လူပဲရက်ကတဲ့လူပဲသုဘဝရတဲ့လူပဲဒါပေမဲ့လူလို့နာမည်တူပေမဲ့တိဆိုတဲ့နာမည်တူပေမဲ့ခန္ဓာချင်းမတူဘူးကံချင်းမတူဘူးတဲ့ကြည့်ကံဇံမဲ့သုံးခုစလုံးရတာရှင်တို့ဒါကြောင့်မို့လို့ဒီပါစကုအပိညာရလေပြန်မှာဖြစ်တာပြောတာမဟုတ်ဘူးနော်ဇံရကံနဲ့ချင်းမဆိုရင်သူဒီမရှိဆိုတဲ့စကားမကြားဘူးတဲ့ဒါကံပြီးတော့အပိညာမှာဆိုဒိပါစကုအပိညာဒါဇံမဲမောဆိုအရတမဲ့ကြိုက်တာကိုပြောလုံးဝလုံးလည်းမရှိဘူးကြည့်မဲ့သုဘဘောဓာနုနာရောင်းစားကံကြည့်ကံမကောင်းလူတော့လူပဲဇံဘယ်နေရလားမရဘူးဟုတ်လားမရလားရခြေကတ်တယ်တော့တော့ဖြစ်ကံကြည့်လူပဲဖြစ်တာဒါပေမဲ့လူချမ်းသာမဖြစ်ဘူးခြေကတ်တယ်ဆိုတော့သူ့ပေခြေပေါင်းနဲ့ထောက်ရလို့ရင်ဘက်တီတည်တဲ့ဒကမာလေးလေလူပဲလူချမ်းသာမဟုတ်ဘူးအပိန်ကြီးမရဘူးဒါပေမဲ့မရဝိသကကြည့်အောင်ဝိသကခံကောင်းတယ်ဤဆုံးနဲ့ဒါပေမဲ့ဇံကြောက်ဘူးအပိန်ကြီးရမကြောက်ဘူးမရလူတို့ကကံကြည့်လိုက်နှစ်ဆင့်ချမ်းသာတဲ့ကံရဲ့အာနာရှိတဲ့ကံရဲ့ဇံကြည့်လိုက်အပိန်ကြီးရမဲ့ကြည့်လိုက်အရတမဲ့လောက်ကောင်းတယ်ဒါပေမဲ့ရန်လို့မရဘူးဒီမဲ့ထောက်ချက်ပြရတယ်ဒီဉာဏ်မှာဝိပဿနာဉာဏ်ပါမယ်နှစ်ကရုဏာမုဒိတာပါဆိုလိုတာကိုယ်လည်းကိုယ်နဲ့မယ်ထူလည်းထူနဲ့မယ်စုကိုယ်လည်းထူတာကိုရှင်းပြတာမှရတာဒီတဲ့ပုဂ္ဂိုလ်ဆိုရင်နားလည်ပြီးတော့ကျင့်နာမယ်တနာမယ်စမှာမယ်မြေတဲ့ပုဂ္ဂိုလ်ဆိုရင်ဘာမြောင်မှန်းတာနဲ့အပြစ်မပြောပဲကျွေးနိုင်မွေးနိုင်ပေးနိုင်ကမ်းနိုင်ရမယ်ပြောတာပြီးတော့ရှောင်းတမဝါစာစကားပြောတင်မှပြောတယ်ဒီဝါမဆန်ဘူးလူမျိုးရေးမဆန်ဘူးနိုင်ငံရေးမဆန်ဘူးဘာသာရေးဆန်ဖို့တို့လို့သမကမ္မန္တကိုလူတဲ့ကုသိုလ်တစ်ခုနဲ့ပတ်သက်ပြီးတတ်တာဖြစ်တာလုံးဝမပါဘူးပြီးတော့ပြောမအာနာစီသမကမ္မန္တမှာလေလက်စားပြီးရလာတဲ့ပစ္စည်းကိုလူတာတစ်ခုမှမရှိဘူးသိပြီးလူတဲ့ပစ္စည်းတစ်ခုမှပါဘူးခိုးပြီးလူတဲ့ပစ္စည်းတစ်ခုမှမပါဘူးတတ်တရရလေပြီးတော့တမဟာစီကမဟုတ်တာနဲ့ဘဝကိုဖြတ်တန်းပြီးပိဿံရှာခဲ့တာတခုမှမရှိဘူးတဲ့အဲ့ဒီအချက်တွေပြည်စုံမှတ်ပါနေရှင်တို့တို့ဒါဒုလို့ပြည်စုံတဲ့ကုသိုလ်ရမှာဒီဟဲ့တော့ကြည့်ပဲဒါအောက်ပြန်ဆင်းကြည့်သုဘဗုဒ္ဓတောင်စားလောက်ကိုအစိမ့်မရှိပဲနဲ့ပုဂ္ဂိုလ်စိလိုပေါ့နော်နောက်တစ်ခါခိသွားနေရတယ်ဒီဟဲ့တော့ကြည့်ပဲလူချင်းသာလည်းရခံဘူးမယ်လက်ချင်းသာလည်းဖြစ်ခဲ့ဘူးမယ်ဒါပေမဲ့သုဘဗုဒ္ဓလူနာတောင်စားလောက်ကိုဘက်ကိုမရဘူးဘာဖြစ်လို့လဲကံအကျိုးကိုမြုပ်ဖို့တဲ့စိတ်နဲ့လုပ်ခဲ့လို့ဒီဟဲ့ပဲနော်အဲ့ဒါကိုသိအောင်နောက်ထပ်သင်ကြည့်မယ်ဘယ်လိုတူရပေါင်းပြီဒီ6ချက်ပြရမယ်နော်ဒါဥစ္စာဖြစ်တော့မယ်ဖတ်ဖို့ကပေးနေတယ်ပြီးတော့ရိုက်တဲ့နေရာမှာလည်းဒီလိုပေါ့ပါလို့ဒီဟိတ်ကံဖြစ်စေတဲ့အကြောင်းတရားတစ်ခုပါမယ်ဒီငါဒီဟိတ်အခုဆိုတော့ဉာဏ်ရှင်တယ်သူများမခံဘူးသူများမခံဘူးကိုအသိနဲ့ကိုလို့တောင်မလို့ဆိုဒီဟိတ်ခေါ်တယ်ကြည့်မယ်နော်အဲ့ဆိုရင်ဒီငါအတွက်သူကဒီရဟန္တာဖြစ်လို့စေအောင်တဲ့ဆိုပါစို့စိတ်မပါဆိုတဲ့ကံနဲ့မွေးလာတဲ့ပုဂ္ဂိုလ်ဆိုရင်လောကဓာတ်တိတ္တတို့ပေါ့ဗျာဉာဏ်ရှိလို့
Yana Pipi Melo. To Melo Tamilo, Mishibu Yan Da Dan Bomuji. Say Baso there, Kudo ne, Messia King Zoa, Dana love the Bobo Dream, Bondida. Yana Vida, Canon Vidamu. Lurigadi, Canon Yana Vidatina, Canon Yana Vin, Tamara Yana Pure Ball, Winnie Yana Pure Ball. Can be Yan, then you die. Can, Daga, Yan. That video cheated with the Ali, Daga, Bio, so, Kedoketa. At that time, not on the board and Baba Mamdi. As we say, but the one that Chinu, China, so they say that, Lodale, can be. To Yamakan and Lodale, can be. TV Lodala, Yan, can Yan do. Can don't do that, Yamagon, Yan Gonga, Kamagongo, Najambo, be a block that CA. A lot of John Mabila Bobility, Chana, Canadian do, the children Canadian do it there, in your letter there, Osa Rashid, the two Osa Rashid, in your letter, the two in your letter, Osa, Mishibu, the two in your letter, Matan, Osa, Mishibu. And I was a media. As a poor person, and Chibo, Hobby, as a dinner. Say bar, Yanshin, the Yamakanye, say bar, Yanshin, the Yamakanye. I mean, Tonadago, Yana than the art and Karigaya, Ubatago, Yana than the art and Karigaya. Say the goodie, TPC, TP, 2 years T and Lago, no? To go to Lodonga, a Churujin, a Jew, Luciana be there. A Churujin, a Jew being people. Hello, mobile, a child TV, the Juza so in Elboa, the other in Zayana. I'm a weather for it. I put the king in the same fun, the Chetla Atto, Zaga, where we found Alara, Urugago, Napoleon. Tavi may kill that king in a same, Dana look at a Pogo reasoning, Zan Layame, Mapuriamas of the woman in the man, Jump 9, oh, I don't young Yogana. How be done? Not a general team, eh? Nay, so legend, chop content. Nay, so chop content. Nay, so chop content. Daga, do it on the cook. Tiga tonko. We don't know Loba, Doda, Moha, the Aloba, Adoba, Moha, the Loba, do gende. Aloba, pigeon. Lobaga Eugene, Alobaga, Ujine. Dodaga, Majimina Pide, Toka Pide, Adodaga, Chinede, Chinude, Mita, Tanade. Amoa, Mohaga, Bama Mutibu, Amojaro, Pide, such in bed. Obida, Aima, Aloba, Adoda, Amozure, Hedonku. So the good of the Pogo Diama, Amokore, Niapalani, a deep man, Aloba. Page in the Adoba Mitamapia. But when you can go a same shishi, Mishishi, Mitalon, Pida, Aloba, Adoba, don't you? Kimet Ne Yanshin, Yanshin, Yanshin dying can go on to your camera. But all where to the dear Bobo, your Udo to your camera, look at Camera, look at Peter to it. Any Bogo Diawa, alone on the Laka County Township. So was a manager, let's talk machine, manager alone. The Lakamia, but manager came out of the water. Manager McCann, look at Yabu. As a kind of look at Bogo Dia, can in a gym, a big walk on the township. As a door near Mavi, can be ordered to that Julie Baby. Peter Dimati, no, never one. Near machine boo. That was the real kind move. Kind of low when they load up my women, load up the sick Mashibu, send him a giant, a joke kind of body. Or other 2 level, do we hate it? Peter, chop, save a bar, how like near Shina, Made, Dabi met, Tumia, Kaima, Ajabi, say Baba. No need to care. He said that. Say Baba. TV, Kuranoba.
ဒီဖြစ်စေတဲ့အကြောင်းတရားမှာစိတ်ပါတာမပါတိုင်းမဆိုင်ဘူးဒီဉာဏ်ရှင်တာနဲ့မခိုင်းတာပြီးတော့ဉာဏ်ရှင်တာနဲ့ခိုင်းတာအဲ့ဒါကွာပါတာအဲ့ကြောင့်ခါကျရင်စိတ်မပါဘဲနဲ့လေလောက်တဲ့ကမှာသိပြီးတော့ကိုယ်တိုင်လုပ်တာသူများကိုစိတ်မပါကိုယ်တိုင်လုပ်ချင်သူများခိုင်းတယ်သူများခိုင်းပြီဆိုတော့အဆင့်အလေးသွားတာအဲ့ကြောင့်ရွေးကလေးလုံးရှိတယ်နှစ်စိတ်ပါဉာဏ်ရှင်သူများခိုင်းပြီးတော့စိတ်ပါဉာဏ်ရှင်သူများမခိုင်းဒါကြတော့ဉာဏ်ကောင်းတယ်ကံမကောင်းဘူးပြီးတော့နံပါတ်3ကျတော့ဉာဏ်မကောင်းဘူးကံကောင်းတယ်နောက်ထပ်6ကြည့်မယ်ဉာဏ်ကောင်းတယ်ကံမကောင်းဘူးဟွန်ကြည့်မယ်ဉာဏ်မကောင်းဘူးကံကောင်းတယ်အဲကြောင့်ဉာဏ်ရောကံပါကောင်းမှဒီဟိတ်တခုခုချုံနေရင်ဒီဟိတ်အခုဆုံးချုံနေရင်လာမယ်ပတ်ဖို့ကြည့်မယ်နော်အဲဆိုရင်ဒီမဲ့နှစ်ဉာဏ်ကောင်းတယ်ကံမကောင်းဘူး3ဉာဏ်မကောင်းဘူးကံကောင်းတယ်တစ်ထည့်ကြည့်ပါနော်ပြီးတော့6ဉာဏ်ကောင်းတယ်ကံမကောင်းဘူးဟောဉာဏ်မကောင်းဘူးကံကောင်းတယ်အဲ့ဒါသူ့ဘာတော့ဒွိဟဲ့နှစ်ခုပဲအဲ့ဆိုရင်ကဏ္ဍက8ခုရှိတာလေးပါကြရင်4နဲ့8အဲ့နှစ်ခုကျန်တယ်အဲ့နှစ်ခုကဘာဖြစ်လဲသူ50 up 8ပုဂ္ဂိုလ်300ရသွားပြီတီဟိတ်ရဲ့ဒွိဟိတ်ရဲ့သုဝိတ္တဟိတ်အဲ့ဒီတီဟိတ်မှာဘာဖြစ်လဲအရိယာဖြစ်တာဒါပေမဲ့တီဟိတ်အရိယာမဖြစ်ဘူးဝိပဿနာဉာဏ်နဲ့တော်တဲ့ပုဂ္ဂိုလ်မှာအရိယာဖြစ်တာကြည့်အောင်သုဂတိအာဟိဘယ်လိုပုဂ္ဂိုလ်လဲဆိုရင်4 8ကြည့်မယ်နော်4ကစိတ်ပါဉာဏ်မရှင်သူများခံပြီးတော့8စိတ်မပါဉာဏ်မရှင်သူများခံအဲ့ဒီမြောက်ကိုပြောမယ်စိတ်ပါဝမ်းသာကြည်နူးကြည်နဲ့သဘောကျတယ်ဉာဏ်မရှင်ဘူးကိုယ်တို့ရပါနာမလဲဘူးခိုင်းတယ်တကယ်နဲ့ဖုံးဆက်လို့ဥပမာပြောကြဆိုကိုယ်ကိုယ်ကုသိုလ်လုပ်ချင်တာမဟုတ်ဘူးဒါပေမဲ့တကယ်ချင်းအမွေးနေဖြစ်နေတယ်အဲ့တကယ်ချင်းကနေတော့ကြောင်းသွားပြီးတော့လေကုသိုလ်လုပ်ချင်တယ်တကယ်ချင်းဖုံးဆက်တယ်ဟာတကယ်ချင်းနေ့ခါကျငါမွေးနေနောက်တကယ်ချင်းလာမှာတိတ်ပြုတ်ဆက်ကောင်းမှာတကယ်ချင်းပြည့်လာကြာနေပြီဘာလဲများတော့လဲစိတ်ပါဟောဝမ်းသာကြည်လို့ကျင်တဲ့သဘောကျဟုတ်ပြီကွာငါမင်းကုသိုလ်လုပ်မယ်လို့သိတာမဟုတ်ဘူးနော်ဒီမကြည့်ဉာဏ်မရှင်တာကုသိုလ်လုပ်မယ်လို့မသိဘူးသူရဲ့ကောင်းတော့ဘာဖြစ်လဲတစ်တကယ်ချင်းမွေးနေနှစ်တကယ်ချင်း reunion တကယ်ချင်းအပေါင်းအသင်းဆောင်တဲ့ချက်အဲကြောင့်ဖိတဲ့လူတွေဒီလိုဖိတာပဲတကယ်ချင်းတွေဆောင်နေတိတ်လို့စကောင်းတာကုသိုလ်ပျော်လို့လုပ်တာမျိုးမဖြစ်စေနဲ့ကြည်လိုက်ကုသိုလ်တီးပြီးလုပ်မှအဆင့်ရှိတာပြောစရာသိကောင်းတာဘယ်သူတွေ့မှာလဲတကယ်ချင်းတွေ့မှာမို့အဲ့ဆိုရင်တကယ်ချင်းဖိတ်လို့ကြောင်းသွားပြီးတော့ကုသိုလ်လုပ်စင်စိတ်ဝင်စားပုံလည်းမရှိတော့ဘူးဘုရားလည်းမရှိတော့ဘူးပုံရှိကိုဘုရားရှိခိုးတယ်ဆိုတော့မှရိုးရရည်ချင်းမှုလို့မြို့ကလာမလို့ရှိခိုးတယ်ပြီးရင်တကယ်ချင်းတဲ့ဒီလီဝါလာဆက်ပြီးရိုက်တပ်ပုံရိုက်ပျော်ပါရီမောဉာဏ်မရှိဘူးဒါပေမဲ့အဲ့ကြောင်းတော့တာသူ့ရောက်တာမဟုတ်သူများခေါ်လို့ရောက်သွားတာဉာဏ်မရှိသူများခိုင်းအဲ့ဒီပုဂ္ဂိုလ်ကကြတယ်သူကတိအားဟဲ့ဘယ်လိုပုဂ္ဂိုလ်သိအောင်ဆိုဖြတ်ပြောအောင်နော်သူကတိဟဲ့ကပြီးတော့နံပါတ်8ကစိတ်မပါသွားကြည့်တာတော့မဟုတ်ဘူးအဲ့ဒီကျုံကသွားနေကြမှာလို့ရင်းနေနေတာတချို့ကကြောင်းသွားနေကြမဟုတ်ရင်သွားခြင်းစိတ်မရှိဘူးတချို့ကသွားနေကြမို့လို့စိတ်ပါပါမပါပါအောင်ဥပုသ်ဆိုသွားမှာပဲဥပုသ်တွေဥယူနေကြအောင်ဥပုသ်ယူနေကြတော့မတွေးနဲ့စိတ်ကိုထက်လိုက်အော်ဒီနေ့ကုသိုလ်ကောင်းအကြီးစားလောက်ရတော့မှာဒါကြောင့်ငါတိတိကျကျလုံးဝဖြစ်မှာဒီမတွေ့ရမယ်အခုမဟုတ်ဘူးကျွန်တော်လည်းကြော်ညာပေးတာလေတရားချိတ်ကင်တို့စင်ပေါက်လို့မနေ့ကတော့ပေါ့ယနေ့ဒီပါလာပြည်ဖြစ်ပါ၍ဥပုသ်တိလာတဲ့စောင့်တည်ရန်အတိပိအပ်ပါတယ်။ဒီနေ့ဥပုသ်နေ့ပဲဥပုသ်ယူမှဖြစ်မှာလောပုံမှာစိတ်မပါတာလေ။ခုတော့ရိုးတယ်လုံးနဲ့စိတ်ပါလက်ပါတော့အခုကြည့်တော့တဲ့ဉာဏ်မရှင်ပါတည်ဘူးသူနဲ့ပြောလို့တာတော့ပြီးတော့အများခိုင်းခေါ်လို့လုပ်ပေးတာအဲကြောင့်ပရဟိတခေါ်တာပေါ့နော်သူမြတ်လို့လုပ်တတ်ဖို့သတိထားပါစိတ်ပါလက်ပါလုပ်ရင်အကျိုးတစ်မျိုးစိတ်မပါဘူးလို့အကျိုးတစ်မျိုးဒါပေမဲ့သူမြတ်လို့လုပ်တာပဲရှင်မြတ်စိတ်မပါရှိတယ်
ခေါ်ခိုင်းမှလောက်တာမျိုးလေခက်ခက်လောက်ဖို့လိုတာပေါ့အဲ့ဒါသူကလေးနဲ့ရှစ်အကြောင်းတရားနှစ်ပါးကြောင့်ဘာဖြစ်လဲသူကိရိယာရဲ့ရေးခင်လေးတယ်နည်းနည်းရေးချင်တာသူတို့လူတို့ကမှာပေါ့နော်တိရစ္ဆာန်လောကတွေဒီမှာလောကကတွေးရမိတယ်ဒီမှာဒီမှာလည်းအခုသူကိရိယာဆိုမရှိဘူးနောက်ဒီမှာလည်းသူကိရိယာမရှိဘူးလူပြည်နဲ့အောက်မှာရှိတယ်ဟုတ်ပြီလူပြည်မှာကြည့်အောင်မျက်စိကန်းတဲ့ပုဂ္ဂိုလ်တွေ့မှုမှာနာမကျတဲ့ပုဂ္ဂိုလ်တွေ့မှုမှာပြီးတော့စကားမပြောတတ်တဲ့ပုဂ္ဂိုလ်တွေ့မှုမယ်ပြီးတော့လေလက်ပြတ်ချစ်ပြတ်လေးတွေတွေ့မှုမယ်နည်းနည်းလေးစဉ်းစားကြည့်အဲ့မျက်စိကန်းတာနာပင်းတာမွေးရပါပေါ့နော်စကားမပြောတတ်တာအဲ့ဒါကို disable လို့ပြောတာတယ်ဘယ်လိုပြောလဲဆုံးအားနာမကြားပေါ့နော်အဲ့လိုဆုံးအားနာမကြားဖြစ်တာဒီကုသိုလ်ကံကြောင့်ထင်လားအကုသိုလ်ကံကြောင့်ထင်လားကိုပြန်ပြီးကြည့်အခုဆိုတိုင်းရမရှိလို့မေးလို့မရတာအခုကိုဖြည့်ကြည့်ဆုံးအားနာမကြားဖြစ်တာဒီကုသိုလ်ကံကြောင့်လားအကုသိုလ်ကံကြောင့်လားမေးလို့ဖြစ်မှာဒီလိုမှလည်းတော့မတက်ဘူးတဲ့လူဆိုရင်တော့စိတ်ထဲမှာပေါ်လာလိမ့်မယ်အကုသိုလ်ကံကြောင့်ဒီလိုမှလည်းတက်ဘူးတဲ့လူကတော့နည်းနည်းကျင်းနေတယ်ပြန်မြင်မယ်နော်အခုစလို့ကဝက်ချန်လို့ရှိရမှာလားရန်ကုန်မှာဆိုရင်လေထားပါနေရာပြောလိုက်တာသိစင်မပြေဘူးပေါ့နော်ဘယ်နေရာမှာပဲဖြစ်ဖြစ်ဆုံးအားနာမကြလေးတွေရှိတယ်အဲ့ဒီပုဂ္ဂိုလ်တွေကိုစလို့တစ်စစ်ပေါ့မတန်မစွမ်းပေါ့နော်အခုတော့အာရဇာရပါလောက်တာမလို့မတန်ပြီမဲ့စွမ်းတယ်လို့သူကသုံးလာတယ်ဟုတ်ပြီဒီပုဂ္ဂိုလ်တွေကုသိုလ်ကံကြောင့်မတန်မစွမ်းဖြစ်တာလားအကုသိုလ်ကံကြောင့်မတန်မစွမ်းဖြစ်တာလားမေးရင်ဘလို့ဖြစ်မှလဲတခြားသိချင်ပုဂ္ဂိုလ်စာတော့ရေးတာကြီးရက်ပြထုတ်ပေါ်လာတယ်လူတွေပြောနေတယ်အကုသိုလ်ကံကြောင့်အကုသိုလ်ဆိုတဲ့အကြောင်းတရားရှိရင်လူတော်ဖြစ်ခွင့်မရှိဘူးအပယ်သွားအခုသူလူဖြစ်လာတာလေအပယ်မတော့ဘူးလူဖြစ်လာတာဘာဖြစ်လို့ဆိုအနာမကျဖြစ်လာကြည့်သူကတိအိုင်သူကတိဆိုတာလူအိုင်ဆိုတာကအအိုးစေတာဆိုအနာမကျဖြစ်တာဆိုတာသူကတိအိုင်ဆိုအနာမကျကြပြောလို့ဆိုရင်မတန်မစွမ်းဒါပေမဲ့လောကကတော့မတန်စွမ်းမတန်ပြီးနဲ့စွမ်းတယ်မှန်တယ်သူတို့မှာ ability ကိုရှိပါတယ်ဒါပေမဲ့ဘုရားအဘိဓမ္မာရဆိုရင်မတန်မစွမ်းဘာလို့လဲရှင်းပြပါပါကြည့်အောင်ဦးဇင်းတို့မှာခေါင်းပါတယ်ခေါင်းဒီတွေးရင်စွမ်းဦးဇင်းမှာလက်ပါတယ်လုံးရင်ဖန်တယ်ဒါပေမဲ့လက်ရှိပေမဲ့မလောက်ဘူးကြည့်ခိုင်းတာကြည့်နံပါတ်၄ခိုင်းတာလက်ရှိတယ်မလုပ်ဘူးသူများခိုင်းမှလုပ်တာရှိလို့ရှိတယ်မသွားဘူးသူများပြောမှသွားတာအဲ့ဒါဘာခေါ်မတန်ဘူးခေါ်တယ်သူများခိုင်းမှလုပ်တဲ့အရာအလုံးဒီမတန်ဘူးကြည့်လိုက်ခိုင်းတာညင်ပါလေကံမကောင်းဘူးအဲ့ဒါသူဒွေးခေါ်တာညံပါလို့ဒွေးတော့ရတာကြည့်လိုက်မခိုင်းဘူးကံပါတယ်ညံမပါဘူးကိုယ်တိုင်လုပ်တယ်တန်မစွမ်းစွမ်းမတန်ရင်အဲ့ဒါတွေ့ရဲ့တန်လည်းမတန်မစွမ်းလည်းမစွမ်းကြည့်မယ်ညံခေါင်းရှိတယ်ဒါပေမဲ့အဲ့ခေါင်းမသုံးဘူးမသုံးရင်ညံမရှင်ဘူးဒီမှာကြည့်နံပါတ်၄ညံမရှင်တဲ့အတွက်ခေါင်းရှိပြီးမတွေးနိုင်ရင်မစွမ်းဘူးတကယ်ဆိုအကြောင်းအကျိုးအကောင်အဆိုးကုသိုလ်မသိတာမစွမ်းဘူးပြီးတော့ခိုင်းလက်ရှိရင်လောရမယ်ခြေတော့ရှိရင်သွားမယ်ဒါပေမဲ့လက်ရှိပြီးမလုပ်ဘူးခြေတော့ရှိပြီးမသွားဘူးသူများပြောမှလုပ်တယ်သွားတာမဟုတ်တော့ဘာဖြစ်လဲမတန်တာအဲကြောင့်မစွမ်းမတန်ဒါပေမဲ့ပြောရင်မတန်မစွမ်းအောက်မှာပြန်ကြည့်ရေးပြမယ်ပြည့်စုံရေးမှရမှာအဲကြောင့်မတိမှာဆိုလို့စိတ်မပါရိုးရတိုင်းစိတ်ပေါ်ဆိုရိုးရပဲ
ပြီးတော့ဉာဏ်မရှိသူများခိုင်စိတ်မပါဒီပေါ်မှာစိတ်ပါတော့နံပါတ်၄ကစိတ်ပါစိတ်မပါဉာဏ်မရှိသူများခိုင်ခေါင်းရှိတယ်ဥဒ္ဒအကုသို့မသိဘူးမိဘတွေရဲ့ရိုးရာလောက်တာမို့လို့လောက်နေမိတာပဲရှိတာအမေဖေကလေလာစဉ်ဆုံးပိုးနေတာမလို့သူပို့တယ်အမေကခိုင်းရတယ်တချို့ရှိရမှာလားသမီးရဲ့ဖေကရေလေးကတ်လိုက်ပါဦးအမေကိုအားနာလို့ဖေကရေကတ်တာညမရှိဘူးအမေခိုင်းလို့လောက်တာစိတ်ပါတော့မပါဘူးလေရိုးရတယ်တော့တာလေအခုတင်တဲ့သူတင်တဲ့မှာရှိနေမယ်နေရတရားရေကတ်တာစိတ်ပါတာမပါတာမရှိတော့ဘူးတွေးကိုမတွေးဘူးကိုယ်တော့မတွေးရင်မတိုးဘူးတွေးရတယ်တိုးတယ်အဲ့ဒါတွေးတာဉာဏ်ပဲလေအော်ဒီနေ့ကကုသိုလ်လောကပြီးအကုသိုလ်ကိုกินသွားပြီအကုသိုလ်လောကအကုသိုလ်ကိုกินသွားပြီဒီလိုမျိုးသိနေမှာစိတ်ပါဉာဏ်ရှင်တာလေဒီတိုင်းရိုးရတိုင်းကုသိုလ်လိုခြင်းတော့ကုသိုလ်လုပ်တယ်တရက်နှစ်ရက်ပဲစိတ်ပါလက်ပါကျန်တဲ့နေ့မှာစိတ်ပါမပါပါရေးထက်ကတ်လိုက်တာဆုံးကပ်ပြီးအဝတ်လိုက်သွားအလောက်သွားတဲ့ချိန်မှာအလှပြင်တာတော့ဘူးမဆိုင်ဘူးကုသိုလ်တဲ့ချိန်မှာလေစိတ်ကိုအလှပြင်ရင်ဒီစိတ်ကိုလှပြင်တာစိတ်ပါကဉာဏ်ရှင်တာပဲလေအဲ့မှာကိုစိတ်ကိုလှမပြင်တဲ့စိတ်ပါဉာဏ်မရှင်လို့ဆိုဘာဖြစ်လာလဲဉာဏ်မရှင်ဘူးကောင်းရှိတဲ့ဉာဏ်မရှိတဲ့မစွမ်းဘူးလက်ရှိတဲ့မလောက်ပဲသူများခိုင်းတဲ့အတွက်မတန်ဘူးအဲ့ဒါမတန်မစွမ်းအကြည့်ဒီမဲ့ဒါစွမ်းလဲစွမ်းတယ်အဲ့လည်းတယ်စွမ်းတာကဉာဏ်စံတာကကဲကြည့်မယ်နောက်တစ်ခုစွမ်းတယ်ဒါမှခိုင်းပါလို့မတန်ဘူးစွမ်းတယ်မတန်ရင်ဒူရဲ့စွမ်းတယ်စွမ်းတန်လည်းတန်ရင်ဒီရဲ့စွမ်းတယ်မတန်ရင်ဒူရဲ့အောက်စင်မယ်မစွမ်းဘူးတန်တယ်မသိပေမဲ့ကိုယ်တည်းလုပ်တယ်မစွမ်းဘူးတန်လည်းဒူရဲ့အောက်မှာကြည့်မယ်မစွမ်းမတန်အဲ့ဒါလိုလိုလေးစွမ်းတန်ဟုတ်ပြီနော်စွမ်းမတန်မစွမ်းတန်မစွမ်းမတန်ပြီးဘာမှကောင်းတဲ့အကြောင်းမရှိဘူးဟုတ်ပြီနော်ဒါဆိုရင်ကိုယ်နေတော့ကုသလို့တဲ့အခါမှာတတိထားဖို့အဲ့ကြောင့်မတန်မစွမ်းဒါမဲ့ခေစကားအရာမတန်ပြီးမဲ့စွမ်းလို့လည်းသုံးပါသူတို့ဘာမှပြမပြောပါနဲ့ဘာဖြစ်လို့ဆိုတော့အတန်ကောင်းတယ်ပစ္စည်းမမျိုးအတန်ကောင်းတယ်ကြောက်မှုမှာပေါ့ကိုစီဆုံးပါလေခုနကဒီနာသွားပြီးတော့တချင်းလေးဆိုကြောက်မှုမှာပေါ့ဟုတ်မလားတချင်းဆိုတိကောင်းတယ်လို့ရှိတယ်ဒါမဲ့သူ့ဘဝမှာနှံစမ်းတယ်လူလို့လူပဲအဲ့ဒီဘုရားသတိထားဖို့တချို့ကပြောတယ်ငါတို့ကမကောင်းတာဘာမှမလုပ်ဘူးဒါကြောင့်မကောင်းတာသူကြလုံးစံလို့ဆိုတော့ပုံပုံရှိတယ်ပြီးတော့ကုသိုလ်ဖြစ်အောင်မလုပ်တာကုသိုလ်စစ်အောင်မလုပ်တဲ့ပုံပုံလေအဲ့ဒါလူဖြစ်အောင်မဖြစ်တာလူမစစ်ဘူးလူစစ်မှလူထက်ကလူပေါ်တယ်လူဖြစ်ရင်လူထဲကလူအခုကြည့်လိုက်ကိုယ်ကပြန်ကြည့်လူဖြစ်တာမှန်တယ်ဒါပေမဲ့ဉာဏ်စွမ်းလားကံတန်လားကံတန်ရင်ချမ်းသာမှာပဲဉာဏ်စွမ်းရင်အစင်းမြင့်မှာပဲအဲ့ဒါကြောင့်စိတ်ပါဉာဏ်ရှင်သူများမခံသုံးနာသောတာဉာဏ်နာသမီးအတင်ခါရိကဆိုရင်စိတ်ကိုနားလည်ထိုင်ကုသလို့တဲ့ခါမှာပြပြဝလုပ်လို့ရတယ်ဒါပေမဲ့ဒီလိုမျိုးသိအောင်မရသေးဘူးတဲ့ဆောင်းရံရှောင်းရံကထက်လိုက်ပါတဲ့အဲ့ဆိုရင်လူဖြစ်နေတဲ့ကံတော့ဒီမှာဖြစ်ရင်ဇန်ပြီးတော့မက်ဖို့နေနိုင်ရနိုင်တယ်တဲ့ဒါတော့ဆိုတော့စိတ်ပါဉာဏ်ရှင်တွေမခိုင်းစားကြည့်တယ်မာကုသစေ၈ပါးကိုရှောင်းစရာဆောင်းစရာနဲ့ထည့်ပြီးပြောပြလိုက်တာအဲ့ဆိုရင်ဘဝရတဲ့အချိန်မှာပေါ့နော်နောက်ထပ်ဘဝမြန်ရခဲ့မဲ့ဆိုရင်ဘဝလူကြီးတဲ့စိတ်တော့မမွေးနဲ့ဒါပေမဲ့မမွေးပေမဲ့ကံမကုန်သေးသေး၍အမောကိလေသာမကင်းသေးသေးနိဗ္ဗာန်မရောက်သေးဘူးဆိုရင်ဘဝဆိုတာရှိနေအောင်ပါပဲဘဝဆိုတာရှိခဲ့မဲ့ဆိုရင်ရှင်တို့တော်တို့မရှိဆိုတဲ့စကားမသိဆိုတဲ့စကားမကြရမယ်ဘဝပြတ်တန်းပါလို့ဤလို့ဒီလိုဆန္ဒမျိုးနဲ့ကုသိုလ်လုပ်မယ်ဆိုရင်ဒီပုဂ္ဂိုလ်တွေကတိပိလောက်တာဖြစ်တဲ့အတွက်လူချင်းလုံးလို့တာမလို့တိပိလောက်တာဖြစ်တဲ့အတွက်တန်နဲ့တန်စွမ်းနဲ့စွမ်းမှာပါပဲတဲ့ဒါဆိုတော့မာကုသိုလ်
10 နဲ့ပတ်သက်ပြီးလေ့ကျင့်ရမယ်အလေးအကျင့်10မှာတစ်ခုပဲကြည့်စိတ်ပါဉာဏ်ရှင်သူများမခံအဲ့ဒီတစ်ခုလည်းကိုဗာထည့်ရမယ်လဲစောင့်ရတစ်ခုထည့်ရမယ်ရှောင်ရ3ခုထည့်ရမယ်စုစုပေါင်း6ခုပြည့်မှာကုသိုလ်စစ်ကုသိုလ်စစ်လူဆိုရင်လူစစ်စစ်နတ်ဆိုရင်နတ်စစ်စစ်ဆိုလိုတာလူဆိုရင်လူထက်တန်းစားနတ်ဆိုရင်နတ်ထက်တန်းစားပြီးတော့တရားကျင့်ရင်ဇင်ရမယ်ပြီးတော့မက်ဖို့ရမယ်ဒါဆိုခုကိုပြန်ကြည့်ဘာဖြစ်လို့လူပုံရောက်တာလဲလူပုံပါလေလူနတ်ပုံကနတ်ဘာဖြစ်လို့ငါလူဖြစ်တာလဲဘာဖြစ်လို့နတ်ဖြစ်ကြတာလဲဒါကိုသိဖို့လိုတယ်ဗျအဲ့ဒါမှဥစ္စာလို့လူရဲ့ဘဝကိုဖြစ်တယ်လို့ရတာလူဖြစ်တာတဲ့တခြားကြမဟုတ်ဘူးလေဒါမှရေးတာလေလက်ကမြန်လုံးတယ်နေ့ရေးနေတယ်မပြီးနိုင်ဘူးဒါနာသီလလည်းရင်လူတဲ့ဒါနာသီလညာရင်နိုင်တယ်အခုလူဖြစ်လာအတိတ်ကိုပြန်ကြည့်လိုက်ဒါနနဲ့သီလနဲ့လူပြည်မှာတက်တော့ချမ်းသာဒါနနေတာဖြစ်တဲ့အတွက်အဲ့ဒီချမ်းသာတာကိုလေမလို့ဘဲနဲ့ထိုင်စားလို့မရဘူးလုံးနေလို့ချမ်းသာတာအခုကမ္ဘာမှာချမ်းသာဆုံးဆိုတဲ့ပုဂ္ဂိုလ်တွေဇူကာဘရတော့ချမ်းသာတာပဲအဲ့ဒီလည်းချမ်းသာတော့အမေဇုံအရှင်တစ်ချိန်ပေါ့လေဘီလီယံ200လောက်ချမ်းသာတယ်အဲ့အမေဇုံနဲ့ပတ်သက်ပြီးရောက်လာဝယ်တာအကုန်မလို့ပဲနဲ့တစ်လောက်နေလိုက်ကြည့်သင်တော့မှာနဲနေလို့ဖြေရတာများလူဘောဆိုမသိမချင်းဖြေနေမှအဲ့ကြောင့်ရေကိုခတ်လိုက်တယ်ဥစ္စာတော့ရေကန်ထဲမှာရှိတဲ့ရေကိုတော့လည်းမတူဘူးရေအိုးသေးသေးထဲမှာရှိတဲ့ရေကိုတော့လည်းခတ်လိုက်တယ်ခတ်တာနဲ့ရော့တာပဲရော့ပါပြန်ဖြေဒါကြောင့်မို့လေသုံးရတာနည်းနည်းဖြေရတာများများလွယ်တယ်လေသုံးရတာရေချိုးမဲ့ဆိုရင်7မိနစ်လောက်နဲ့ရေချိုးရေအိုးရပုံသွားတယ်ဒါပေမဲ့ရေထမ်းတာလေ7မိနစ်မကောက်ထပ်ကြရတာဒီတိုင်းပဲပိုက်ဆံ1000ရောက်အောင်လည်းရှာတာခင်ဗျအဲ့1000ပေါ့ပေါ့လေ10မိနစ်မကြာဘူးမယုံကြည်လို့တွေ့ရသွားပြီးတော့ order မှကြည့်ပါလားကြည့်လိုက်မလေးဈေးတွေကလည်းပြန်ထွက်နေတာလန်ထွက်နေပေါ်လေခေတ်စကားပြောမယ်ဆိုရင်ဟမ်ဘာဂါတို့ပီဇာတို့များမလေး3-4မရှိစားလို့မရဘူးအဲ့3-4တနေ့ရှာလို့တွေ့မှထင်လို့လားလို့တော့အဲ့ဒါသိကြည့်တယ်ရိုးရွာတွေမှာရှိနေတယ်အလုပ်ကျန်သမားဆိုရင်၄စားပြီး9000မရတယ်။ကြောင်မိုးနဲ့ဘုံနဲ့ဒီနေ့သွားပြီးလုပ်တဲ့ဘုံနဲ့8000မရတယ်။8000ရတဲ့ပုံကိုဒီအောင်ကြည့်လေဒါနနဲလို့တနေ့ကိုဖြစ်ရတာပီဇာတစ်ချက်ဝယ်စားကြည့်ပါလား။ဟမ်ဘာဂါတစ်လုံးဝယ်စားကြည့်ပါလား။ဟမ်ဘာဂါအချီတစ်ထပ်ဆိုရင်လေ8000ရှိတယ်။9000ရတဲ့ပုံက3000လောက်ရှိစားအောင်။အဲ့ဒါပြောတာဒါနနဲသီလနဲ့လို့အခုကြည့်ကိုဗစ်-19ဖြစ်တယ်သီလအားကောင်းတဲ့ပုဂ္ဂိုလ်တွေကယောဂမပြတ်ဘူးအဲ့ယောဂပြတ်အောင်စိတ်တောက်မှသိမှာပေါ့နော်အဲ့လိုလည်းအသိဉာဏ်မမဲ့နဲ့လေယောဂများတာကတဲ့သီလနဲ့တဲ့ပုဂ္ဂိုလ်တွေများလို့တဲ့ယောဂနဲ့ရင်သီလများတဲ့ပုဂ္ဂိုလ်တွေရှိလို့တဲ့အခုချိန်သီလနဲ့တဲ့အတွက်သွားတယ်မှာ master ရမယ်ချောင်းဆိုရင် always ဆောရမယ်အမြင့်မြင့်သွားသင်ရတာလေအဲ့လိုသင်နေတဲ့ကြားတဲ့ကသီလနေတဲ့အပြင်အတိပါနေတော့လေအခုဓမ္မမီးမစင်စားအပရမတ္တကျေမတက်ရင်9000လူတွေဘာလို့ဒီကိုချင်းနေတယ်ဆိုတာယောဂများတဲ့အပြင်ကိုချင်းတရားမကောင်းတော့လေမတ်တက်တာမီးမတက်လို့တက်ခေါင်းမတက်လို့တက်ကိုချင်းနေနေတာအဲကြောင့်ယောဂဖြစ်ဖို့များတယ်ကိုချင်းတဲ့နဲ့ယောဂဖြစ်ဖို့များတယ်အသက်ပြိုတယ်ဒါကြောင့်လူတွေကကိုယောဂမဖြစ်အောင်ထိနေမှသက်တာအသက်ရှိအောင်ထိနေမှသက်တာအဲဒါနနဲ့ဒီလနဲ့လို့ဒါနနဲ့ဒီလနဲ့ထိနေတော့လုပ်ကြည့်ပါလားစိုးစိသေသွားမှာပေါ့လက်တွေကစိုးစိမသိဘူးကြည့်လက်တွေဒါနများပုံကအောစေမွေးတဲ့နေ့ကနေပြီးတော့သေတဲ့နေ့ကြီးတယ်စီဝါရှာစံလို့ထိုင်ဖြုံး
သေမှပဲအဲ့ပစ္စည်းကကုန်တာမသိမချင်းမကုန်ဘူးနဲ့ဒါနများလို့သီလများမောအောစေတာရုပ်ကလည်းချောလူနေနဲ့နတ်ကိုမြည်ယူတယ်ချောလုံးလို့နတ်ပြည်မှာစေအောင်မရှိဘူးစိတ်ကမ်းမရှိဘူးဟောမှာစေအောင်စိတ်ကမ်းနဲ့ပတ်သက်ပြီးဆရာဝိဇ္ဇာလို့တဲ့စိတ်နဲ့စိတ်နဲ့ဆိုမရှိဘူးမဝေးမှာစိတ်တကယ်လို့လို့မလို့ဘူးအားမရှိတဲ့ကောင်မှစိတ်တူနေရာတိုင်းမှာစိတ်တူရှိတယ်အဲ့ဒါကြည့်တော့လူတွေတိကနိုင်နေလို့တိကမြဲတဲ့နေရာမှာတဲ့ရုပ်ရည်စင်နှပ်ပါခြင်းပြည့်စုံတယ်တဲ့ပြီးတော့ခန္ဓာကိုယ်ကလည်းချုပ်စင်ညီညွတ်တယ်တဲ့ပြီးရင်အသက်ရှိတယ်အခုတိကနဲလို့လေ cosmetic တအားပေါ်တာပြင်လိုက်တာခေါင်းခွေလို့ခွေပြင်လို့ညက်တုံးရေးလို့ရေးအဆုပ်နေတာအဲ့မှာကြည့်အောင်တိကနေတာအဲ့ဒါလူဖြစ်တဲ့ဆိုဒါနနဲ့တိကနဲ့လို့တဲ့နတ်ပြည်တာဒါနနဲ့တိကနဲ့လို့အဲ့ဒါမအောင်ဘူးကိုအောင်ဘာဝနာပါရင်ဒီမှာအဲ့ဒါကသမထဘာဝနာပါရင်နိဗ္ဗာန်တဲ့ဒါကဝိပဿနာအဲ့ဒါဝိပဿနာနဲ့ပတ်သက်နိဗ္ဗာန်ကိုကြောက်တဲ့ပုဂ္ဂိုလ်ပြောတာလူဘုံမှာလည်းဒါနလို့သီလဆောက်ပြီးဝိပဿနာဉာဏ်လေးပါရင်နတ်ဖြစ်လည်းပဲအစင်းမြစ်တယ်မြန်မာဖြစ်လည်းအစင်းမြစ်တယ်နတ်ပြည်မှာကြိုးတာနိဗ္ဗာန်လည်းရောက်နိုင်တယ်အဲ့ဒါနဲ့ပတ်သက်လုံးမျိုးသိဖို့လိုသေးတယ်အောက်ကကြံသေးတယ်ဗျာအတူတကယ်ဆိုတာအတူတကယ်2မျိုးနတ်အတူရာနဲ့အဲ့ဒါအတူရာနတ်တို့ကကုသိုလ်များအကုသိုလ်နဲ့အဲ့ဒါတို့ကကုသိုလ်အကုသိုလ်အဲ့ဒါတို့ကအကုသိုလ်များကုသိုလ်နဲ့တို့ကအကုသိုလ်ကုသိုလ်အဲ့ဒါပဋ္ဌာန်းလိုလေးဒီဒါပဋ္ဌာန်းနဲ့ထည့်ကြည့်လို့ရတယ်အဲ့ဒါအပယ်လေးပုံရှိသေးတယ်ဒါအပယ်လေးပုံနဲ့မဆိုင်ဘူးနော်လူဘောတဲ့ဒါနသီလနေရင်လူဒါနသီလများရင်နဲ့အဲ့ဒါကုသိုလ်ပုရိမာကုသဓမ္မပစ္စည်းမာနကုသဓမ္မနဲ့ဥပါဒေပစ္စည်းနာပစ္စည်းရောပြီးတော့လာမယ်နတ်အတူလားကုသိုလ်များအကုသိုလ်နဲ့ပုရိမာကုသလဓမ္မပစ္စည်းမာနအကုသိုလ်ဓမ္မနာကေတင်စီဥပါဒေပစ္စည်းနာကုသိုလ်တော့လုပ်တယ်အဲကုသိုလ်မှာပါအကုသိုလ်ပါတယ်ဘာဖြစ်လို့အကုသိုလ်ပါလာလဲဆိုဆောင်းစရာကိုမဆောင်းလို့ရှောင်စရာကိုမရှောင်လို့အဲ့ဆိုရင်အခုတင်တဲ့လူတွေပေါ့နော်ငါလူပြန်ဖြစ်နိုင်မလားသို့မဟုတ်လူသိပြီးတဲ့နောက်ဘာဖြစ်နိုင်လဲစွမ်းနှပြခဏလေးထားလိုက်ကုသိုလ်လုပ်တဲ့ကမှာအကုသိုလ်ပါလာတယ်ကြည့်မယ်နော်ဆောင်းရံနှစ်ခုရှိတယ်ပြီးတော့ရှောင်းရံက3ခုရှိတယ်ကြည့်မယ်ပါလားကြည့်အောင်ကုသိုလ်များတယ်ကုသိုလ်တော့လုပ်တယ်အဲ့ဘာပါလဲအကုသိုလ်ပါလာတယ်ကြည့်မယ်နော်ဒီမှာကြည့်ကရုဏာမောရိတယ်ကိုလူကိုအစင်မရှိတဲ့ပုဂ္ဂိုလ်တွေတော့မဟုတ်ကိုမကြိုက်တဲ့ပုဂ္ဂိုလ်တွေတော့မဟုတ်ကိုမဖိတဲ့ပုဂ္ဂိုလ်တွေတော့မဟုတ်ကိုမုန်းတဲ့ပုဂ္ဂိုလ်တွေရောက်တာခက်မယ်ဆိုရင်လုံးနေတာကုသိုလ်ပဲနော်ဘာဖြစ်နေမှထင်လဲမေးကြည့်မဖိပဲနဲ့လာရင်ဒေါသဖြစ်အောင်မကြိုက်တဲ့ပုဂ္ဂိုလ်လိုက်ရင်ဒေါသဖြစ်မယ်ကုသိုလ်ဖြစ်နေတာအကုသိုလ်ဖြစ်နေတာရှင်းနေအကုသိုလ်ဖြစ်တယ်အဲ့ဆိုရင်ကြီးရလောက်တာတော့ကုသိုလ်ဒါပေမဲ့ဘေးကနေပြီးတော့အာယုံတွေတက်ခတ်မှုကြောင့်မဖြစ်ပါနဲ့အကုသိုလ်အဲ့ဒါပုရိမကုသလဓမ္မပစ္စည်းမနာအကုသိုလ်ဓမ္မနာကေတေပါဠိပစ္စည်းနာမျိုးဘာဖြစ်မှထင်လဲကြည့်လိုက်နတ်အတူလားအစမရှိဘူးနတ်အတူလားဆိုတာကကမမီးတွေရောဆိုရင်ဘုံမစိုးရောကဆိုတိတ်တဲ့ဗိမာန်မဟုတ်ဘူးနော်ရွှေဗိမာန်တွေမပိုင်ဘူးနော်ဘုံမဆိုရည်ကြီးမှရမယ်ဗိမာန်နဲ့ပဲပြီးတော့ရောကဆိုတိတ်ဗိမာန်တွေရမယ်ဗိမာန်နဲ့ပဲဒါပေမဲ့အာကာပဆိုကောင်းကင်မှာလေဗိမာန်နဲ့နေတဲ့တော်ထဲမှာသူမပါဘာဖြစ်လို့ကုသိုလ်နဲ့အကုသိုလ်ရောသွားလို့ဒါပေမဲ့တည်တဲ့ခါမှာဘာအရင်လားဆိုကုသိုလ်အရင်လားဆိုအကုသိုလ်အနေနဲ့ပါလို့အတိထားကြလောက်တာ
ဒါကြောင့်မို့ဆောင်ဖို့လိုတယ်ဆောင်ဖို့လိုတယ်ဒီမဆောင်တဲ့အတွက်ကြည့်အောင်တစ်စက်ကိုလေမထိမ့်မဲ့နဲ့ပြောကြံပြောနေရင်ကုသိုလ်ဖြစ်မှာအခုတည်းကမေးကြည့်ပါလားစိတ်ပါတည်ရှင်သူများမခံသူများပြောတာမဟုတ်ဘဲနဲ့ကိုယ့်ကိုပြောချင်လို့နေသားနေကောင်းလားနေသမီးနေကောင်းလားဒီလိုစီးပွားဆင်ပြေလားဒါရကုသိုလ်မဟုတ်ဘူးအနည်းဆုံးတန်ဖတ်ပလာပါအကျိုးမရှိတဲ့ဝယ်စီဒုစရိုက်ကိုကျွလို့တာဖြစ်တယ်အကုသိုလ်လုံးနေတာကကုသိုလ်ဖြစ်နေတာအကုသိုလ်ကုသိုလ်အကုသိုလ်ပြောတယ်တော့ခဏနေနဲ့အဲ့ဒါတတိထားကြပြောတော့နိဗ္ဗာန်သာပိစေဟောတူတယ်နိဗ္ဗာန်သာပိစေဟောတူကလူစစ်စစ်နတ်စစ်စစ်ဖြစ်မှာရပါလေလူလိုနတ်လိုကိုကလည်းကုသိုလ်စစ်စစ်မှာဒါကြောင့်ကုသိုလ်ဖြစ်မှာနိဗ္ဗာန်သာပိစေဟောတူနိဗ္ဗာန်ရဲ့အကြောင်းဖြစ်တာကုသိုလ်ဖြစ်ရင်ဘလို့နိဗ္ဗာန်အကြောင်းဖြစ်မှာတော့ပဋ္ဌာန်းကိုရောခွင့်ပြီးတယ်လေရောခွင့်မသိဘူးနော်နည်းနည်းဖတ်ကြည့်လိုက်ဥပါလိယပစ္စည်းဆိုတာလေအာကြည့်တဲ့မိယာသို့မဟုတ်ဘောအတွက်အာကိုးရဒါပုရိမာကုလဓမ္မပိစိမနာကုလဓမ္မနဲ့ဥပါလိယပစ္စည်းနာပစ္စည်းပုရိမာကုလဓမ္မပိစိမနာအကုလဓမ္မကိတေဥပါလိယပစ္စည်းနာအဲ့ဒီချက်ကုသိုလ်ကလူနဲ့ကုသိုလ်အားနဲ့တယ်အကြောင်းအားနဲ့အကျိုးအားနဲ့အဲ့ဒါလူအကြောင်းအားကောင်းအကျိုးအားကောင်းနဲ့ဒါကုသိုလ်ပဲနော်နောက်ထပ်ပါမယ်ကုသိုလ်အကုသိုလ်ပဋ္ဌာန်းသင်္ကာတော့ပေါ့ဘူးဒါပေမဲ့အဘိဓမ္မာနဲ့မကင်းဘူးဆိုသိဖို့ကုသိုလ်ရောက်တော့ပါတယ်ဆိုတော့လေနတ်လူလားနောက်ထပ်လာတယ်အကုသိုလ်ဆိုရင်အပယ်ပုရိမာအကုလဓမ္မပိစိမနာအကုလဓမ္မနဲ့ဥပါလိယပိစိနာအဲ့ဒါအပယ်ငရဲဒိဋ္ဌံပိဋ္ဌာပြီးတော့နောက်ထပ်လာမယ်ပုရိမာအကုလဓမ္မပိစိမနာကုလဓမ္မနဲ့ကေတင်စီလောက်တာတော့အကုသိုလ်ပဲဒါပေမဲ့ကုသိုလ်စီပေါက်လာတယ်ခိုးတာပဲဒါပေမဲ့ကိုခိုးလာတဲ့တရတိကများပဲဆိုတော့လေသူများကျွေးချင်စပေါက်တော့ရောတာတို့သမီးတို့စားကြဘုမနာကကြောက်ခွင့်မနာနဲ့တက်ပြားဆိုတာလေသူများပြီးချင်လို့ခိုးတယ်ပြီးချင်လို့ကိုမပြီးချင်လို့ကိုအာရဏနာပဲဘလို့ပဲကိုဒါပေမဲ့သူအကုသိုလ်လုပ်ပြီးတော့ဘာဖြစ်လဲကုသိုလ်လုပ်တယ်တဲ့အဲ့ဆိုရင်ဗာဆင်းတဲ့ပုဂ္ဂိုလ်ဝေးတယ်လေအဲ့အကုသိုလ်ဒါဆိုကြည့်အောင်လက်စားပြီးလူတာတွေဒီမကြည့်မိစ္ဆာဇီဝမှာလေလက်စားပြီးလူတာရှိတယ်မြေတွေအိမ်သိမ့်ပြီးလူတာရှိတယ်တရားတဲ့ကြောင်းဆောတာမရှိဘူးလားရှိတယ်အရင်ကပါလေအကုသိုလ်အခုတော့ဒါကုသိုလ်ကြည့်အကုသိုလ်နဲ့ကြည့်အောင်ပိဋ္ဌာအတူလားဒါကြောင့်ကိုလူတွေရဲ့လုံးနေတဲ့ကုသိုလ်နဲ့သူရဲ့ဖြစ်စဉ်ကိုကြည့်လိုက်တာနဲ့တက်ပြီးဘောပေါ်ပြရတယ်ဒါမှကိုတော့လည်းတော့မထုတ်နဲ့နော်မင်းတို့တော့လောက်ကြဘူးလက်စားတဲ့ပိုက်ဆံနဲ့ဖြူလေသေနပိဋကသူရဖြစ်မှာတော့ရိုက်တောင်ခံအောင်ဘုရားဝါဒကဘဝတစ်ခုနဲ့ပတ်သက်ပြီးသိအောင်လေ့လာပြီးငါဘယ်ဘဝမဖြစ်အောင်နေမလဲလို့ကြိုးစားတယ်ခုသိပြီလေအဲ့ဒါတော့ကုသိုလ်ကြီးလိုက်ကုသိုလ်အကုသိုလ်ဖြစ်တာများတယ်ဗျနတ်သူရဖြစ်မယ်တကိုင်းမှာပြီးပြီးတော့အဲ့တကယ်ကျွေးဘုံဘိမပြောက်အောင်ကြည့်လို့ကြလူတွေကဘာမှမသိဘဲနဲ့ကုသိုလ်ကျမ်းတော့တယ်ပြောတယ်မကောင်းတော့ပြန်လာပဋ္ဌာန်းကြီးနဲ့ကြည့်နေမှန်တာပဲတဲ့အဲ့ကြောင့်ငါဘာဖြစ်လဲကြည့်တော်ပြီလို့ဆိုတော့ဘူးဖြစ်တယ်ဒါမှလူပိစုံဒါနနဲ့သီလနဲ့တဲ့အတွက်ဒါနနဲ့တော့တနေ့ကုန်ရုံးကန်တယ်သီလနဲ့တဲ့အတွက်ချူချတယ်နေပွေလဲအဘူချက်ဘာဖြစ်လဲပြောချင်ပါအဲ့ကြောင့်ကုသိုလ်ဖြစ်အောင်လုပ်ပါနဲ့ကုသိုလ်စစ်အောင်လုပ်မယ်ဆိုရင်တော့အချက်6ချက်ပါမှကုသိုလ်စစ်ပါလေတဲ့ဟုတ်ပြီနော်ဒါဆိုရင်ကုသိုလ်ပဲလုပ်တော့အကုသိုလ်ပဲလုပ်တော့ဘာနဲ့ပတ်သက်လဲဆိုရင်ကံနဲ့ပတ်သက်တယ်အဲ့ဒါကြောင့်ကံကိုနားလည်ပြီးကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ဟာလေဘောကိုအလိုလိုနားလည်သွားတာလူတွေကကံကိုနားလည်တဲ့အတွက်ကုသိုလ်အကုသိုလ်လုပ်တယ်ဒါပေမဲ့ကုသိုလ်အကုသိုလ်ကလုပ်တာဗျာကံအကျုံးမပေးသေးဘူးလားကဲသူ့ဖေမှာမဟုတ်ပဲနဲ့သူ့ဖေတော်မှာအလုတ်ကပြန်လာမှစောက်တယ်ရမှာလေအဖေပြန်မလာသေးဘူးလားအဖေကသမီးအမေရဲ့ချက်တာသမီးမချက်သေးဘူးလားကြက်မဆမ်းပေါ့ဘယ်မှချက်ချင်းမရဘူးဒီတိုင်းပဲတချို့အကုသိုလ်လုပ်နေတယ်ဒီကောင်းကြီးအကုသိုလ်ကျမပေးသေးဘူးလားပြီးတော့ကိုကုသိုလ်လုပ်တယ်ငါဒီကပြန်ကြည့်ဖို့ကုသိုလ်ကျမပေးသေးဘူးလားဟောကြက်ဖန်အကြောင်းတရားတွေပြည့်စုံမှအကျိုးပြည့်စုံတယ်တဲ့အဲ့ဒါကြောင့်ဦးဇင်းတို့နေတိုင်းအလုပ်လုပ်တဲ့ပုဂ္ဂိုလ်ဆိုရင်နေစားရှိတယ်လားစားရှိတယ်နှစ်ဆတော့ရှိပါအောင်
လေးစားသည်တဲ့အခုအလုံးဝင်အခုလက်ခထုတ်မပေးဘူးဆိုပါစို့မနေ့7 နာရီဝင်မယ်ညနေ9 နာရီပြီးမဲ့ဆိုရင်9 နာရီနောက်ပိုင်းမှာပတ်စံပေးမှာပေါ့ကျန်ကျန်ဖန်ဖန်7 နာရီဆင်းတယ်9 နာရီထိုးမှာလက်ခလို့ပြလို့မရဘူးလေအဲကြောင့်ဒါလေးစားတနေ့ပြည့်ရင်ပတ်စံပေးမယ်ဒါပေမဲ့ချစ်တော်မပေးဘူးနောက်ပြန်လာစားဆိုရှိသေးတယ်လက်ခစားခေါ်တာပေါ့နော်တလမှာတစ်ခါပဲရတာအဲ့ဆိုဥပမာဆိုပါစို့ဗျာတင်းနေ့ဝင်တယ်30နေ့လက်ကောင်းစီတင်းနေ့မှာပေးမှာပေါ့ပတ်စံကြိုလို့ခြင်းလို့မရဘူးပတ်စံကြိုချိလို့ရတာကြိုပြီးဘယ်တော့အထက်မပေးဘူးအာရရကန်လေးဒီတိုင်းပဲမင်းကန်ကြိုပြီးမထင်ဘူးလားပတ်စံကကြိုချင်းချီမှာအလုံးသမားထွက်ပြေးတော့မှာဆိုလို့ကန်ကတော့ဒီကိုမဆိုင်ဘူးကန်ကြိုပြီးထုံးတာရှိဘူးကန်အကြောင်းတရားပြီးဆုံးမှာအဲ့တော့နေစားတယောက်ပြီးတဲ့မနေ့ကနေပြီးတော့ညနေတီလောက်မှာအကျိုးပြီးမှာဒါတော့မှဖြတ်မှဖြတ်မပေးကြဘူးနော်သူမှတနေ့ရှိနေမယ်တနာရီဆိုတော့7 နာရီတော့7 နာရီတော့7 နာရီအလုပ်လုပ်ရမယ်7 နာရီမှတနာရီနားချက်အဲ့လိုမဟုတ်ဘဲနဲ့တမန်ချက်ကိုကြော်ပြီးတော့လေ7 နာရီ7 နာရီလောက်လုပ်မယ်ပြောရပါမယ်လို့ရောင်းဝလုံးတဲ့ပုံကိုတရားလက်ဖြတ်နိုင်တယ်ပြီးတော့7 နာရီရောက်လာမယ်ပြောတာ9 နာရီမှရောက်တယ်လက်ဖြတ်နိုင်တယ်ဒီတဲ့ဘောကန်ဆိုတာအကြောင်းတရားမပြည့်စုံသူမပေးဘူးဗျာအဲကြောင့်အခုကန်အကြောင်းပြောမယ်ဘာဖြစ်လို့ကန်ကြောင့်သူ့ဘာမှပြောတာလဲဆိုတော့စိတ်ကြောင့်ရင်ပြောလိုက်တယ်စိတ်ကြောင့်ရင်ပြောပြီးသွားပြီအကုသိုလ်စိတ်ရဲ့ပြီးတော့ကုသိုလ်စိတ်နှစ်မျိုးအကုသိုလ်ကုသိုလ်ရဲ့ကံနဲ့ဖြစ်တာပဲအကျိုးပေးမယ်ဘယ်တော့အကုသိုလ်အကျိုးပေးမှာလဲဘယ်တော့ကုသိုလ်အကျိုးပေးမှာလဲအကုသိုလ်အကျိုးမပေးအောင်ငါတို့ဘယ်လိုထိမ့်လဲကုသိုလ်အကျိုးပေးအောင်ငါတို့ဘယ်လိုကြိုးစားမလဲဒါလည်းစိတ်ကိုပြင်တာမှန်တယ်ဒါပေမဲ့အဲ့ဒီစိတ်ကလေအကြောင်းတရားနဲ့ပြီးဆုံးမှအကျိုးပေးမှာအဲ့ဒါဆိုတော့စိတ်ကိုရင်သင်လိုက်တယ်အကုသိုလ်မှာဆိုလည်းပဲလောဘမှုစိတ်10 ပါးဒေါသမှုစိတ်2 ပါးမောဟမှုစိတ်2 ပါးကုသိုလ်မှာဆိုလည်းပဲမာကုသိုလ်10 ပါးမာရွယ်10 ပါးမာကိရိယာ10 ပါးပေါ့နော်24 ပါးမာကုသိုလ်10 ပါးကိုဒီကပြောထားတယ်အဲ့ဆိုရင်ကုသိုလ်ပြီးပဲအကုသိုလ်ပြီးအားလုံးဒီကံဟုတ်ပြီနော်အဲ့ဆိုတော့ကံကိုကြည့်တဲ့အခါမှာကံက16 မျိုးရှိတယ်ဗျကံမျိုးစားပေါင်း16 မျိုးရှိတယ်အဲ့ဒီကံနဲ့ပတ်သက်ပြီးနားမလည်သေးတဲ့၍ကံနဲ့ပတ်သက်ပြီးတန်တရားဆိုတာရှိနေအောင်မှာပဲတဲ့အဲ့ဒါကံကိုနားလည်ကံမျိုးစားပေါင်း16 မျိုးရှိတယ်လူတွေကသိတာကုသိုလ်ကံအကုသိုလ်ကံသမုတ်ကာယကဝစီကံမနောကံပြည့်စုံနားလည်တဲ့တော်ရဲ့လူမိုက်တွေလောကမှာကြီးဝါနေပေမဲ့လို့အခုထိမကောင်းတဲ့ကျိုးမပေးသေးတော့လေဒီကောင်းလေးကိုမကောင်းတဲ့ကျိုးမပေးတာအကုသိုလ်ကံမရှိလို့လားလို့ထင်တတ်တယ်လူကောင်းတွေကြိုးစားနေတယ်နှိမ့်ဆက်ခံရတယ်ကြိုးစားလေဖန်ခံလေနှိမ့်ဆက်ခံလေအဲ့ဒါကောင်းတဲ့အကြောင်းတရားဆိုမရှိတော့ဘူးလားတော့မကုသိုလ်ဆိုမရှိတော့ဘူးလားတန်တရားဆိုတာရတယ်အဲ့ဒီတန်တရားကိုဖယ်ဖို့အတွက်ပယ်ပြောက်စေဖို့အတွက်ဘာလို့လဲဆိုတော့ကံ16 မျိုးကိုနားလည်ဖို့လိုတယ်16 မျိုးနော်16 မျိုးဆိုတော့မှတ်ခက်ပြီပေါ့ဘယ်လိုမှတ်မှာမပူပါနဲ့သူကချန့်ခေါ်တယ်ဦးဇင်းတို့တကယ်လို့ကနန်းပေါ်နော်ဖုံးနံပါတ်ကရှင်းလုံးရှိတယ်ဆိုရင်4 လုံးစီမှတ်ပေါ့9 လုံးရှိတယ်ဆိုရင်3 လုံးစီမှတ်ပေါ့10 လုံးရှိမယ်ဆိုရင်တော့5 လုံးစီမှတ်လည်းမှတ်မယ်တော့မဟုတ်3 3 4မှတ်မယ်ဒါကိုကြက်လို့မှတ်ဒါပဲဖြတ်ပြီးမှတ်အခု16 မျိုးဆိုတော့4 4 16အဲ့တော့အဲ့16မှတ်မယ်ဒီလောက်4မျိုးနှစ်ဖြစ်4မျိုးပြီးတော့4 4မျိုးပြီးတော့4ရောက်4မျိုးဟောရင်12မျိုးဟောဒီတဲ့16 ရတာပေါ့12နဲ့လာတွေ့တယ်
ပေါင်းရင်16လုံးဖြစ်တာမလုံးရင်မဖြစ်ဘူးဖြစ်လို့ပေးတာပေါ့ပေးလို့ရောက်တာလေရောက်တာနောက်ဆုံးလောက်တာက exemption အမရှိမဖြစ်လုံးမဖြစ်ဘူးလုံးလို့ဖြစ်တာပေးတာကလုံးဖြစ်ပြီးမှပေးတယ်ဟုတ်ပြီနော်လုံးဖြစ်ပေးရောက်လုံးဖြစ်ပေးရောက်လုံးဖြစ်ပေးရောက်ချက်ထားလိုက်လောက်တာလေးမျိုးဖြစ်တာလေးမျိုးပေးတာလေးမျိုးရောက်တာလေးမျိုးအဲ့ဒါဥစ္စာတစ်ခုစီရှင်းသွားမယ်အဲ့ဒါမှကိုလိုတဲ့ကန်တဲ့ဘက်တည်းဘယ်ကန်စံမှာမလုပ်ဘူးဘယ်ကန်စံမှာလုပ်မယ်ဘလုတ်ကန်ကိုတစ်ခါပဲလုပ်ပြီးတော့ဘလုတ်ကန်ကိုအမြဲတမ်းလုပ်နေဒါသိသွားလိမ့်မယ်ဟုတ်ပြီနော်အဲ့ဒါလုံးဖြစ်ပေးရောက်လုံးဖြစ်ပေးရောက်စုစုပေါင်းကန်16မျိုးဟုတ်ပြီနော်ကန်16မျိုးမှာပထမဆုံးလာတာကလုံးတဲ့ကန်ဒီမျိုးဟုတ်တယ်လေလုံးမှာဟုတ်ဖြစ်ချင်တာလောက်ပါမဖြစ်ချင်ဘူးလားလုံးတယ်ပေးတာမပေးတာမဆန်းဘူးဖြစ်မှပေးမှလေမဖြစ်ပဲပေးမယ်ဟုတ်ပြီနော်အဲ့ဆိုရင်လောက်ကန်တော့မဲ့ကန်ဒီမျိုးပါဠိနဲ့ပြောဆိုတော့ဒီစနကသူကဖြစ်စေဥပမာပြောမယ်ဆိုရင်ဦးဇင်းတို့လူပဲလောကမှာတက်ရှိတော်မဟုတ်ဘူးလေခွေးလည်းတက်ရှိတော်ပဲကြောင်လည်းတက်ရှိတော်ပါပဲပြီးရင်ပေးစတဲ့တက်ရှိတော်ပါပဲနားလည်းတက်ရှိတော်ပါဒီမှာလည်းတက်ရှိတော်ပါနောက်ဦးဇင်းကျန်ကျန်မှလူဖြစ်လာတယ်အဲ့ဒါပါလေလူဖြစ်စေတဲ့ကံရှိလို့အဲ့ဒါလူဖြစ်စေတဲ့ကံဆိုရင်အမေရဲ့ဘိုက်ထဲမှာပြည့်တဲ့စားပြီးနေတာဖြစ်စေတဲ့တာပဲအော်ဒါစဖြစ်တာဟုတ်ပြီနေပြီးဘာဖြစ်ဆိုနဲ့ဥပထံဘက်ကသူပြောတာကထောက်ပံ့တယ်သူဘာသာပြန်တာတော့ထောက်ပံ့တယ်ပေါ့နော်ဆိုလိုတာကအမေဘိုက်ထက်ကဦးဇင်းတို့မွေးလာတယ်မသိဘူးဒါပေမဲ့ပြည့်တဲ့နေတဲ့ကလေးတိုင်းမသိဘူးဒီတဲ့ကလေးရှိတယ်အကျိုးတဲ့ abortion ကိုမြင်ကြတာလေကိုဖြစ်ချခံတာလေအခုလေးလူတွေကန့်ကြည့်လိုက်စနကလူဖြစ်စေတဲ့ကံရှိမယ်ကြည့်လူအဖြစ်မွေးဖောက်မဲ့ကံမပါတဲ့လူအများကြီးမှအများကြီးလူရပြောတာခင်မိတယ်ပေါ့လေဟိုကြောက်စရာတော်တော်ကောင်းတယ်အဲ့ခင်မိတယ်ဆိုစကလုံးရဲ့နောက်မှာကန်ဆိုခြင်းဆိုတာပါလာတယ်ဆိုခြင်းလူတွေအဲ့ခင်မိတယ်ဆိုတော့သိလို့ကျင်တာအသက်တန်တူတဲ့ကာလရောက်လေလူတွေကန်ဆိုးလေတဲ့ကြည့်အောင်လူဖြစ်စေတဲ့ကံမရှိဘူးလားလို့မေးရင်ကံရှိပေမဲ့လူဖြစ်ငွေရမဲ့ကံမပါဘူးဒါကဘာဖြစ်လဲဟိုလူဝင်စားပြောမလားလူပြောမလဲလူတွေနားတယ်ပြောရတယ်မွေပိုက်တဲ့ရောက်တာလေအဲ့တော့ပြိဿနေနေတယ်လို့ပြောရတာပေါ့နော်အတိအနေနေတယ်ပေါ့ဒါကဝိပွားပြီးကြည့်ပြီးနာဟုတ်ပြီအမေတိုင်းခစ်အားတော့နားလည်းပြောတော့မှာလို့ကံကိုပြောတဲ့ခါမှာမပြောတော့မဖြစ်တော့ဘူးပြောမှလည်းသူ့ပါရှင်ပြန်ပြောမှလည်းလုံးနေတည်တယ်ပေါ့ဒါကြရင်ပေါ့နော်ဒီမှာလည်းပတ်သက်ပြောတဲ့ခါမှာလူရဲ့ဖြစ်ပျက်ကိုဦးဇင်းပြောပြီးဆိုရင်ပေါ့တော့မရဲတာညာရှိတယ်မလေးမှာဆရာတော်တစ်ပါးရှိတယ်အောင်မြင်ဆရာတော်ဆိုတာတိတ်နာမကြီးတာဗျပညာတတ်ချင်တဲ့ပုဂ္ဂိုလ်တွေပြီးတော့မှန်ကန်တဲ့တွေးခေါ်နဲ့ကောင်းမွန်စွာစာပေကိုချစ်ကပ်ချင်တဲ့ပုဂ္ဂိုလ်တွေအောင်မြင်ဆရာတော်စီတော့ပါပြီးစာသင်ယူရတယ်ဘယ်တိုင်းမှနေအားရချိန်မှာအဲ့ဆရာတော်စီသွားပြီးတော့သင်ယူရတာမျိုးပေါ့နော်အဲ့ဒီဆရာတော်ကစာသင်တဲ့အခါမှာတစ်ခါကြာရင်ပေါ့နော်လူရဲ့အမြင်မှာဒီလိုသင်ငယ်ဝတ်တဲ့ကြောင်းနဲ့ဖုံးကြီးတွေမပြောသင်တဲ့စကားဆိုတာရှိတယ်လူတွေသတ်မှတ်ထားတာဒါပေမဲ့စာပေသင်တဲ့အခါမှာပေါ့နော်ဘိက္ခုနီပြီးတော့ဘိက္ခု
ဘေကုပါတိမောဘေကုဏီပါတိမောယဟန်ယောက်ျားတွေလက်နာမဲ့ကျင့်ဝတ်ပြီးတော့ယဟန်အမျိုးသမီးတွေလက်နာမဲ့ကျင့်ဝတ်နဲ့ပတ်သက်ပြီးသင်ရတဲ့အခါမှာအမျိုးသမီးတွေရဲ့ထူးခြားဆန်းပြားစွာတွေးပြီးတော့မောကဟုတ်ကလုပ်တဲ့အကျင့်တွေအမျိုးသားတွေရဲ့ထူးခြားဆန်းပြားစွာတွေးပြီးတော့မောကဟုတ်ကလုပ်တဲ့အကျင့်တွေကရှိနေတာကိုအဲ့ဒီအကျင့်တွေနဲ့ပတ်သက်ပြီးရှင်းပြပြောဆိုတဲ့အခါမှာတခါကျရင်ဦးဇင်းတို့ပြောရတာရှိတယ်မပြောရစီတော့ဆရာတော်ပြောတယ်ငါတို့လည်းဘာမှပြောရစရာအကြောင်းမရှိဘူးပါတန်ဘယ်ညုဒဉာဏ်ပိုင်တဲ့ဖျားတော်မှာလူတွေနားလည်မယ်ဆိုရင်သိမယ်ဆိုရင်ပြောသေးတာပဲကိုပါငါတို့လည်းပြောမှာပေါ့တဲ့အခုပြောတယ်အဲ့တော့မဆိုးပါဘူးဘေကုဏီတင်တာမှမဟုတ်တာခင်မိတဲ့ဆိုတဲ့စကားရမှာကန်ဆိုခြင်းပါတယ်ဆိုတိပေါ့ဟုတ်ပြီ living together အဲ့တော့မပြုတ်ဘူးတူတူနေကြတယ်တူတူနေတဲ့ဘာပေါ်လာလဲလူတွေကဘိုင်ကြီးမှသိကြတယ်ဘိုင်ကြီးမှကြောက်တယ်ဆိုတော့ဘာဖြစ်လဲလွတ်လည်လေးရဲ့ဆေးတွေရှိတယ်ဆက်ဆေးရှိမယ်စားဆေးရှိမယ်ထိုးဆေးရှိမယ်ပြီးတော့ကောက်ပွဲဆေးရှိမယ်ဒါတွေကဘုရားဝါဒထွန်းထားတာမဟုတ်ဘူးခင်မိပါတဲ့ဆိုတဲ့သိပ္ပံပညာရှင်တွေထွန်းထားတာဒီစိတ်စားရင်ဘယ်တော့ကြာစားထားရင်ကိုမတဲဘူးကိုမတဲဆိုတခြားမဟုတ်ကိုဖြစ်ချတာအပေါ်ရှင်းလို့တာပဲစနက်ကကံပြောတာဖြစ်စီမဲ့ကံအမေပိုက်တဲ့ဦးဇင်းကိုဝင်လိုက်တယ်ကလာရဲ့ဂျင်းနဲ့ဦးဇင်းတို့လူဖြစ်ဝင်လိုက်တယ်ဒါမဲ့သူ့လည်းမခံဘူးဘာဖြစ်စိတ်စားတာလူတွေကဘိုင်လေးနဲ့ကြီးမှတလားဖြစ်မှကိုဖြစ်ချတာပဲကိုဖြစ်ချခြင်းမဟုတ်ဘူးတာစိတ်စားလဲကိုဖြစ်ချတယ်ပြောပဲကြည့်စနက်ကတော့ဖြစ်စေတာအဲ့သူ့ကိုလူဖြစ်ခွင့်မပေးဘူးကြည့်ကံကထူးဆန်းတာတချို့ကလူဖြစ်ခွင့်ပေးတယ်ဒါပေမဲ့လူဖြစ်မဝေးလာဘူးအဲ့ဒါပိုက်တဲ့မှာနေတဲ့ကလေးတွေရှိတယ်အဲ့ဒါသူတို့ကံနဲ့လည်းဆိုင်တယ်လို့ကိုယ့်ရဲ့ဉာဏ်နဲ့လည်းဆိုင်တယ်ခင်ဗျာတခါကျရင်သူ့ကံမကောင်းရင်မိဘတွေရဲ့မြစ်ကြံပါတဲ့ဉာဏ်ကထိမ့်ရင်ဒီကံပြန်ကောင်းတတ်တယ်ဘာကြောင့်ဆိုဦးဇင်းတို့ရုပ်ဆိုတာစိတ္တစားရုပ်ဆိုရှိသေးတယ်အဲ့ဒါရုပ်ပိုင်းမှာတင်ပါမိဘတွေရဲ့စိတ်ကလေတအားကရုဏာမုဒိတာမေတ္တာတအားကောင်းတော့ဒီကလေးကိုခဏတနာတဲ့စိတ်နဲ့မေတ္တာပို့ပြီးဒီကံကောင်းတယ်ဒါပေမဲ့ကိုပြည့်လူတွေကအဲ့သားသမီးကိုမေတ္တာပို့နေတာကိုယ်ရမှာဆိုလို့စိတ်စားလို့စားကောက်ပွဲလို့လုပ်နေတာအဲ့ဒါခင်းမိတယ်အဲ့ဒါသူတို့ခင်းမိတဲ့ကံနဲ့တပြိုင်တည်းသူတို့ကိုမှီပြီးဘောနဲ့ဝင်လာမဲ့သားသမီးကကံဆိုးသွားကိုမဖြစ်စေနဲ့အဲ့ဒါကြည့်တော့ပြီလောကမှာရှိတဲ့လူပါဏာတိပါဒကံသိကြိုက်နေကြတာကြည့်လေတပ်ပြီးမှစားမယ်ဆိုတဲ့လူတွေတနေ့ငါးပေါင်းများစွာတတ်နေတာတရားတော်ဝမ်းမနေဘူးငါးကတန်းတဲ့ချီပြီးသိတာလေဘယ်ရောက်ဝမ်းနေလဲသူတို့အိမ်မှာရှိတဲ့သားလေးတရားသိပြီးဝမ်းနေလို့မဆုံးဘူးဒါပေမဲ့သူ့ခေငါးတွေကိုလေချင်းနဲ့ဆွဲလာတာအမလီကံကောင်းနေတာဒီနေ့ကံကောင်းတာသူမြရဲ့အသက်ကိုကြတော့အာပါတတ်ပြီးတော့ကိုယ့်ရဲ့အသက်ကြတော့သိမှကြောက်နေကြည့်အာပါတတ်ပြီးဒါနမလုပ်တာလုပ်တယ်ဒါပေမဲ့သူအဲ့ဒါနကံကိုအပြည့်အဝခံစားမှမရှိတယ်ဆိုကြည့်အမေပဲနဲ့ဝင်လာတယ်ဝင်ခွင့်မပေးဘူးဝင်တော့ဝင်တယ်ပေါ့နော်ဘေးမပြောစပန်လက်ပြောသူကပူပေါင်းမှုတစ်ခုပေါ့နော်အဲ့ဒီနှစ်ခုပူပေါင်းရင်ဒါကလလရေးကြီးဒါပရိသတ်တွေခေါ်တယ်အဲ့ဒါကိုဖြစ်ခွင့်မပေးနဲ့ဖြစ်ချပြတာဆေးစားပြတဲ့တော့သိတာပဲအဲ့ဒါကြည့်တော့ဒီလူတွေကန်ဆိုးနေတာလူဖြစ်ခွင့်မရှိဘူးတဲ့စနကကအဲ့လိုမဟုတ်ဘူးနော်လူဖြစ်စီတယ်ဥပဒမကကလူဖြစ်ဝေးပွားပေးစီတယ်ဦးဇင်းတို့ကြည့်လိုက်ဦးဇင်းတို့ဒီအမေပိုက်တဲ့ဝင်လာတယ်ပရိသတ်တွေနေနဲ့ဝင်လာအဲ့ဒါစနကစဖြစ်တာဒါပေမဲ့ဦးဇင်းတို့ဒီအတိတ်ကပါဏာတိပါဒကံကျွလုံးခတ်ဖို့မရဘူးမရတဲ့ကဘာဖြစ်လဲဥပဒမကလူဖြစ်အခုမွေးဖွားတဲ့ပြင်မသေးသေးဘူးဥပဒမကကံမသေးသေးတဲ့ရွေးသူထောက်ပံ့ပြီးတယ်တနည်းဆိုရင်ကံမကုန်မချင်းသူထောက်ပံ့ပြီးတယ်ဒီလူဖြစ်လူရဲ့ဘိုက်ထက်ကိုထပ်ပြီးတယ်နှစ်လူဖြစ်လူရဲ့ဘိုက်ထက်ကလည်းဝင်ပြီးလူထဲမှာရှင်တန်ခွင့်ပြီးတယ်ဥပဒမကအဲ့ဒါဘလူကံဆိုတော့ပြပြတယ်နော်ဒါကကံရဲ့သဘောပြပြနေတာအဲကြောင့်ဒါဦးကတော့လိုက်တယ်စဖြစ်တော့ဘာပြောလဲဆက်တော့ဟုတ်ပြီနော်ကြည့်မယ်နောက်ထပ်
Oh, upa pilaka. Now share again. Can to send it a new. Now share again the global Panama Valley. Looking with what do a mere bite ma. Clara Eugene, who's no teaching when you're like that. I can not the Lumia will top of you, a Clara, you give it a a mere by them, Chila. Kula, Sala Paboli, Kula, Sala Pahobi, Chila, Tema de Lumia will be into it. I don't know, Muina de Cora. Oh, Lupi, but they did it by Amiga, no shoot at Giare, be a Medina, as I Giare, Madia. Papa made a Cora. Can say good to Aras or Jamia Papa made now, but they do. Oh, Papa made it, Tema. She never met it, how should I can buy? Cannot hear you. That's a good part of it. Panati, Panati. Panati was a matter, no? That fix it. Is it a Panati Padabe? Fix it. That's what it is. Listen, not shut up. Clearly, below way a me pega, Kauna Juju, Kauna baby, Chuchari, Nasiara, Chansuara, Yoga Piara, the issues and we are no Baba, Makida, and Yapida. Look at the Muida, but you do Dama, Yoga Parado. Can't not say. Can about me. Oh, be looking with Malani there. Who is that? What is that? What are you Yoga Pida? Oh. See you get a do, you get a do. I chose on a mobile. Did you my man? I'm not sure that. Say no, she appear. Look at our whole day, not she appear. It ever now with a German. See what did I make? To me, who go bit Nanchika Lama. See, you don't be already. The German dinner who was in that Zoom. We never met of Cindy one. Oh, you don't shoot your name. You are. Do you say, to me, you'll see the view. Another Bureau, not sure what the element see what I'm not sure. Oh, COVID-19, a picking Kalamano, see what a pure needed to be. COVID get a peel, I'll show one and see what a couple of 2 weeks a take a chat. Panama, Sanaka, look here, we pour for it and be a fighter with your man. Never make Ubadamaga, by the Nilumia, appear to Labi. Attention and Vibaga, who a son of Papa Bide, POPC, top and bide, Nazia Papa Bide, jump there on Papa Bide, one top and bide, single key. Below it, Edo, even not share party. Count down, not share, who are count down, not share. Luther count already. The man Luther sing, you never view. As I see boys and say, the beer, some words and saying the beer, someone me to choose a Shara, Nara. Shabara so easy. Piabu, I saw him a piara. Not sure. Go to me, count down, go. Mammy, 8 win that do. How should I carry me? Someone who appear at the dear Shibara so easy. Jump at the good jump the color, wait and be it. I hear Pina, Opiana, Ayapakana, the land, a garden, and I will be a silver only. Yeah. Come to you, my opinion. Macomb a town Biaga, no shit, now about who will be like that can look for it, no shit that can. Did I know the look? Did I quit on it? Take out. Seneca, queer me a bite here go. Queer valley him a bit tap it. Ah, queen in the pit one. Then a queer Muyamu. A poor Muida quick you man, who got him a queer Muilla, missing me in a whole one. And do me a little like it. I quit a chilla. I didn't quit Woma. Jammer the question though. Where's the quillishida? And how should I believe? Quit a lava matinula, Chichi, and the cancel a minimum long and million so good. Peter Lane Uba Car. A bit again. So now share there. So our one, now share are going, Talent. I know a chamber that man, baby.
စဉ်တော့အခုဆိုရင်အသက်85ပေါ့နော်85မတိုင်ခင်တည်တဲ့လူအားလုံး50နဲ့တည်မယ်အခုတခြားလူမကြည့်ဘူးဦးစဉ်အမေက66မှာဆုံးတယ်85ပြည့်ဖို့တော့9နှစ်ကျန်သေးတယ်အဲ့မဲ့ဦးစဉ်တော့အမေက85မပြည့်ခင်မှာဆုံးသွားတယ်ဒီဥပခါကရက်သွားတယ်ကံကျိုးပြီလို့မရတော့ဘူးအဲ့ဒါနောက်ဆက်တဲ့ကံဝင်လာတယ်ဘာဖြစ်လဲဆိုတော့မူးတယ်ဆိုတာနောက်ဆက်တာပဲကျမ်းမိုင်ကောင်းလိုက်တာဦးစင်းမေရကျမ်းမိုင်တော်ကောင်းတယ်အဖေနဲ့စာအများကြီးကျမ်းမိုင်ကောင်းတယ်လူတွေထင်တာကမပြောမဆုံးတော့ကိုဖေပဲပြောရမှာသူကပြောမစမ်းမပြေဘူးပြောလို့ပါဦးစင်းတော့ကောင်းမသိဘူးပြောရတယ်ဦးစင်းမေဖြစ်မလို့မထင်ဘူးတဲ့ကျမ်းမာလုံးတာတဲ့အဲ့ဖြစ်မဖြစ်တော့လေရုပ်ပြဖြစ်တယ်ချက်ချင်းဖြစ်တယ်လို့ဖခနဲ့တည်သွားတာမဟုတ်ဘူးနော်နည်းနည်းလာသေးတယ်နောက်ဆက်တာကောင်းမှုတွေဖြစ်တာလေပြီးတော့ပြီးသွားတာပဲကောင်းမှုတွေနောက်ဆက်တာပဲဒါပေမဲ့ကောင်းမှုတဲ့လူတိုင်းတည်သွားတာမဟုတ်ဘူးပြန်ရှင်းတာလည်းမရှိတယ်ကောင်းမှုတဲ့ပြန်ရှင်းဥပဒါကကံတက်လို့မရတယ်ကံမကုန်သေးဘူးဆိုတာပေါ့ဒါကြောင့်လူတယောက်ကကံဘယ်တော့ကုန်ပါလဲဆိုဘူးမှပြောလို့မရဘူးတလားလေးနဲ့လည်းကံကုန်နိုင်တယ်သို့မဟုတ်တရေထင်းနဲ့လည်းကံကုန်နိုင်တယ်တချို့ကဝင်လာပြီးတက်ထွက်ပါရှိတယ်တည်သွားတာဆိုတော့အခု abortion လုပ်ခံတဲ့လူတွေစိတ်စားခံတဲ့လူတွေအမေနဲ့ဖေပေါင်းဆောင်တော့ကံသွားဆောင်ပေးပြီလို့အဲ့အမေရောဖေပါကကွက်ထားတာဖြစ်တယ်ပဲသွားတယ်လူတွေရှိတယ်အဲ့သူရဲ့ကံက10မိနစ်10စက္ကန့်လောက်ခံတယ်တချို့ကအဲ့လိုမဟုတ်ဘူးတလားလောက်ခံတယ်ပြီးတဲ့ချိန်မှာစိတ်စားတယ်တချို့ကအဲ့လိုမဟုတ်ဘူးတစ်နှစ်လောက်ခံတယ်မွေးမှတည်တယ်တချို့ကအဲ့လိုမဟုတ်ဘူး7နှစ်ခံတယ်ဒါကြောင့်တရားနဲ့တရားကံကြည့်ဘူးဒါပေမဲ့ချက်ချင်းပြီးတာမဟုတ်ဘူးနော်မသိခင်သူ့ကိုနောက်ဆက်သေးတယ်အဲ့ဒါကိုယ်တို့ကနေနေတဲ့လူကိုဘယ်သူကနောက်ဆက်လဲအခုတော့နောက်ဆက်တယ်အဲ့ဒီနောက်ဆက်မှုအားကောင်းရပါပဲတပ်ပြတယ်ထုံးစံပဲအဲ့ဒီကံကိုဆိုပြန်နားလည်အောင်ပြောပြတယ်ဒါလူမှဖြစ်နေတဲ့ဘာဝအောင်ဆိုပြောပြဘာဖြစ်လို့ဒီလိုမျိုးဖြစ်တာလဲဘာဖြစ်လို့ဒီလိုမျိုးမဖြစ်တာလဲသိကိုတရားမယ်အခုရှင်တဲ့လူတွေကြားထဲမှာဘယ်မှမသိချင်ဘူးအဲ့မှာမသိရင်လို့မရဘူးအတိတ်ကလောက်ခိုင်းတရားမှာအဲ့ဘယ်နည်းနေမဆိုမသိဘူးအဲ့ကြားထဲမှာအောက်ဆက်ကံပါရှောင်းတခြားဖြစ်နေရတယ်တချို့စီးပေါ်မှာလောင်ပေါင်းများတက်တယ်အဲ့ဒီလိုမသိဘူးအိမ်မှာလေးနေထိုင်တဲ့ဖက်ကနေကောက်သေးပါရှိတယ်အဲ့ဒီကံကုန်မဲ့လူဘယ်သူမှမသိဘူးအဲ့ဒါဒါမျိုးဖြစ်ချင်ဘူးလားမဖြစ်အောင်လုပ်လို့မယ်အဖြစ်ချင်တာတော့ကြောင်းမရှိမှဖြစ်ဘူးအဲ့ဒါကံရဲ့သဘာဝပဲအဲ့ဒီကံကိုနားလည်မှဘူးဒါမနေ့ကကြံဒီကံကိုဆက်ပြင်ရှင်းတယ်ကံဆက်ချောင်းကိုနားလည်မှကံသဘာဝဘာဖြစ်လို့ငါသားရင်းသေးသွားတာလဲဘာဖြစ်လို့ငါသမီးရင်းသေးတာလဲဘာဖြစ်လို့ငါအမေရင်းသေးတာလဲရှင်းလို့ပို့ကြအဲ့ဒါဘာလို့မကုန်နိုင်ဘူးတတိယလို့မကုန်နိုင်အခုလိုပို့တော့မှာပေါ့ဒီမျိုးသိမှမဲ့ကံနဲ့လာတဲ့တော့ကံတက်လို့သေးတာလေလူတက်လို့သေးတာမဟုတ်ဘူးလူပြောမှာပေါ့မလူတက်လို့သေးတယ်လူတက်တစ်ခါပဲသေးတာကံနဲ့နင်းသေးတာကြည့်အဲ့ဒါကံတက်မခံခြင်းမူလားကံတောက်ချက်မခံခြင်းမူလားငါတို့ဘယ်လိုပုံပြဖြစ်အောင်လုပ်လဲပြောပေးမယ်မပူနဲ့အဲ့လိုလုံးဝမပူနဲ့ဒါတင်ကြမိုဘိုင်းဆိုင်ရာမှာအတိအကျဖို့လို့အာမခံတယ်ကျင်းတော့မိုဘိုင်းဆိုင်ရာမှာတော့ဒီနေ့တော့တောင်းကြည့်ဒါနဲ့ပတ်သက်တိကိုတရားမနာမပူနဲ့ကံကဖြစ်လက်ဖြစ်စေတယ်မွေးလည်းမွေးပေးတယ်ပြီးတော့တောင်းလည်းတောက်ချက်လက်တယ်တက်လည်းတက်ပြတယ်တဲ့ဟုတ်ပြီဖြစ်စေပြီးထပ်ပတ်တဲ့အခါမှာနောက်ချက်မခံပဲအသက်မခံရခြင်းရင်ဘယ်လိုကံကိုပြုပြင်ပါလဲဒါကိုသင်ပေးမှာဒါမှလည်းပါပါဒီနေ့တော့သင်လို့မပြီးဘူးလေအဲ့ဒါတွက်ကြည့်ပေါ့တချို့ဆိုရင်ပြည်နေတော့မနေရဘူးစော်စီးတည်သွားတယ်တချို့ဆိုရင်နေရတယ်ပမာလဲအိုက်တမ်မှာတည်သွားတယ်တချို့ကျတော့ဘောထဲဝင်လာတယ်အသက်မရှိဘူးဆိုတော့တည်သွားတယ်အဲ့ဒါတခြားတော့မဟုတ်ဘူးနောက်ဆက်တဲ့ကံတွေလောက်ခဲ့လို့ပြီးတော့တပ်ပြတဲ့ကံတွေလောက်ခဲ့လို့ဒီကံနှစ်ပါးနောက်ဆက်ပြီးဆိုရင်ဒီလိုတယောက်လို့အကွက်ထောက်တာစားစရာကောင်းဘလောက်ပဲကြွေသားသမီးကိုဘလောက်